con dâu lẽ bị xoa nài ngư số dâu lẽ cô đó lẽ cô đó bị sát chiến đuôi cô đó trả lẽ yêu tên phía thức kinh nghe chí dô gô ở thư bê chí muôn bà rê phía thức kinh cao nhạc bà rê ấy nào đánh tuyệt vời phía thức kinh cao nhạc bà rê chào a lung bò mập chế bà rê phía thức kinh cao nhạc bà rê Nhưng mà bây giờ bỏ mạp sẽ bỏ rồi. Phía thật khen cao mẹ bỏ rồi. Cả bà giờ bỏ mạp sẽ bỏ rồi. Phía thật khen cao mẹ bỏ rồi. Chẳng rồi. Tất ưu tế yếu chân gì đánh tuộp sẽ bỏ rồi. Phía nà mạ tà rùi bông chí rùi. Mình là sĩ bà sĩ. Thì cái này khí hãy nào giá thật vận hại. Chẳng rồi. Phía lê bì nốc vật đồ đi xin chân khó á dù nát thông giá chân hà. Thu mẹ tế mình là sẽ thật lô. Thì cái này တနေ့ကနေ့ဝတ်ပြုကိုယ်ွယ်ခြင်းမှာကျွန်တော်နဲ့တူကပါဝင်နေတဲ့အိမ်အောင်ရှင်များဖခင်မိခင်များသာသမီများအတော်ဦးလေးများအဖိုးအဖွားများဆက်ဆံမများခလေးလူငယ်လူကြီးအားလုံးကျွန်တော်နှွေးထွေးစွာကြိုဆိုသလိုကမ္ဘာနိုင်ငံတည်တည်ကနေကြိတ်ရှုကြတဲ့ဓမ္မပရိသတ်များရန်ကုန်မှတော်လကောင်းနေကနေတော်လကောင်းနိုင်ငံတကာကတော်လကောင်းကြိတ်ရှုနေကြတဲ့ဓမ္မပရိသတ်အားလုံးကိုဖခင်ခင်သာပြီးကောင်းကြီးပေးပါစေသင်တို့အိမ
ကောင်းချီးပေးလိုပါတယ်နောက်ကဘတော်တော်ဆက်ကဆုတောင်းကြပါစို့အရှင်ထာဝရဘုရားဒီကနေ့လေးကြားရမယ်တရားစကားတိဆောက်เสียဖြစ်စေပါအိမ်တောင်ကိုချစ်တဲ့ဘုရားဟာကိုတော်ပါအိမ်တောင်ကိုချစ်တဲ့ဘုရားသည်အိမ်တောင်ကိုတာဝန်ယူလို့ကိုရောနာမဘုန်းကြီးပါစေအိမ်တောင်တဲ့အားလုံးတာသမီမိဘအိမ်တောင်မှာရှိတဲ့သူတွေအားလုံးဟာလေအဖိုးဖွားညီကိုမောင်မအားလုံးဒီလေကိုရောကိုစိတ်ဝင်စားလျက်အမြဲတမ်းကိုရောကိုချစ်လျက်ကိုယ်တော်အတွက်သာဖြစ်စေမည်ဆိုပြီးဘယ်အရာလှုပ်လှုပ်ကိုတော်အတွက်သာဥထိတ်ထားပြီးလှုပ်ဆောင်တတ်သူများဖြစ်စေပါကျွန်တော်ပြောတာထက်ကိုတော်ပြောခြင်းသာဖြစ်စေပါအနောက်ချအားလုံးဝိစေပါသခင်ယေရှုနာမအားဖြင့်ဆုတောင်းလျက်ဝေငှပါれဖျာအာမင်အတော့ကျွန်တော်တို့ဒီခရိယန်အီနောင်ယသရဘတ်ရဲ့ဒီတပတ်တာလုံးပေါ့နော်ကျွန်တော်တနင်္လာနေ့16ရက်နေ့ကနေစပြီးကျွန်တော်တို့မနေ့က21ရက်နေ့ထိနေ့တိုင်းညနေ3နာရီခွဲတိုင်းမှာအိမ်တောင်နဲ့ပတ်သက်ပြီးကျွန်တော်တို့တရက်ကိုအနည်းဆုံး45မိနစ်နဲ့တနာရီနီးပါးကျွန်တော်နှုတ်ကပတ်တော်ဆင်ခြင်းပြီးတော့တမန်ချမ်းစာကိုအထူးအနေတိုင်းလဲကျွန်တော်တို့လက်ပေါင်းများစွာဝေငှခဲ့ပါတယ်ဒီတစ်ပတ်တွင်မှာတော့အိမ်တောင်အကြောင်းကိုအထူးပဲလေ့လာဆင်ခြင်းခွန်အားယူခဲ့ကြတာဖြစ်ပါတယ်အဲ့တော့ဒီကနေ့ကတော့ဒီခရစ်ယာန်အိမ်တောင်ယသရဘတ်ရဲ့တတိယနေ့နေ့ဖြစ်သလို November တလတာလုံးဟာခရစ်ယာန်ရဲ့အိမ်တောင်ယသရဘတ်လဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပုံမှန်ရဆိုရင်တော့လွန်ခဲ့တဲ့ပတ်တနင်္ဂနွေနေ့မှာကျွန်တော်တို့ပြုလုပ်ဖို့ဖြစ်ပေမဲ့လွန်ခဲ့တဲ့ပတ်တနင်္ဂနွေနေ့ကကျွန်တော်တို့အသင်းတော်ရဲ့230ပလဲရတုကျေးဇော်ချီးမွမ်းခြင်းရှိတဲ့ကြောင့်ဒီတစ်ပတ်မှာပြုလုပ်ခြင်းခရီးရအိမ်အောင်ရတဲ့ပတ်ပြုလုပ်ခြင်းဖြစ်ပါတယ်။ဒါဒီလတဲမှာဘယ်ပတ်မှာလှုပ်လှုပ်အဓိကကအကျုံးဝင်ပါတယ်။ဘာလို့ဒီတလလုံးခရီးရအိမ်အောင်လလို့ပြောရင်မမှားပါဘူး။ဒါကြောင့်ကျွန်တော်တို့ဒီနေ့ကတော့အထူးသဖြင့်အိမ်တောင်မှာဆောင်းရံနဲ့ရှောင်းရံနော်ဆောင်းရံနဲ့ရှောင်းရံဆိုတာညီကိုမဟုတ်ပါဘူးနော်အိမ်တောင်မှာဆောင်ထားရမယ့်အရာဒါမှမဟုတ်ရှောင်ရမယ့်အရာအဲဒါကိုကျွန်တော်တို့လေ့လာမှာဖြစ်တယ်အဲနာကိုမလေ့လာခင်မှာအကြီးအကြီးဆုံးစကားလေးတစ်လုံးရင်ပြောချင်တယ်လောကမှာလှုပ်ချင်ရလှုပ်တဲ့အိမ်တောင်နဲ့လှုပ်သင့်တာလှုပ်တဲ့အိမ်တောင်ဆိုတာနှစ်မျိုးရှိပါတယ်အဲ့တော့ကျမ်းစာထဲမှာလှုပ်ချင်ရလှုပ်တဲ့အိမ်တောင်တွေဟာဆုံးရှုံးပါတယ်ဒါပေမဲ့လှုပ်သင့်တာလှုပ်တဲ့အိမ်တောင်မှာကောင်းစားပါတယ်ဖခင်နာမဘုန်းကြီးပါစေအဲဒါကြောင့်ဒီကနေ့ချက်သောညီကိုမောင်မများအွန်လိုင်းကနေနှုတ်ကပတ်တော်ခံယူနေသောအိမ်တောင်တွေများမိသားစုသီးသီးကိုအားပေးချင်ပါတယ်ကျွန်တော်အိမ်တွေကိုကျွန်တော်ပြန်စဉ်းစားရမယ်ဟာတို့အိမ်တွေကလှုပ်ချင်ရလှုပ်တဲ့အိမ်လားဒါမှမဟုတ်တို့အိမ်ဟာလှုပ်သင့်တာလှုပ်တဲ့အိမ်လားအဲဒါကိုစဉ်းကျင်ဖို့ဖြစ်ပါတယ်ကျန်းစာမှာလောတမိသားစုဟာတို့အိမ်ကလှုပ်ချင်တာလှုပ်တဲ့ကြောင့်အကုန်ဆုံးရှုံးတာပဲတို့အိမ်လဲဆုံးရှုံးအိမ်နေမဟုတ်မြို့ပါဆုံးရှုံးသွားတာဘာကြောင့်လဲလှုပ်ချင်ရလှုပ်တဲ့မြို့မှာသူတို့ကိုယ်တိုင်လည်းလှုပ်ချင်ရသွားလှုပ်လိုက်တာအကုန်ကုန်အကြီးအိုင်းမြို့မှာသာသူတို့အကောင်းဆုံးလှုပ်တဲ့နေရာလှုပ်ပြီးဖျားနဲ့သွားလိုက်အဲ့မြို့ကြီးအတွက်တောင်မှပြောင်းလဲမှုဖြစ်သွားနိုင်တယ်ဒါပေမဲ့သူတို့လည်းလှုပ်ချင်ရလှုပ်တော့အကုန်ဆုံးရှုံးတာပဲဒါပေမဲ့ကျမ်းစာမှာလှုပ်တဲ့နာလှုပ်တဲ့အိမ်တောင်ကတော့ယောသတ်မာရိအိမ်တောင်ဖြစ်ပါတယ်အဲသူတို့ဇနီးမောင်နှံကတော့အတူတကွာလက်မထက်ခင်မပေါင်းသင်းရသေးတဲ့အချိန်မှာ
သခင်ယေရှုခရစ်တော်မွေးဖွားမယ်ဆိုကောင်းကင်မှာလာပြောတဲ့စကားကိုမာရိသရိုသမီးလောင်းကလည်းခံယူတယ်သရိုသားလောင်းကလည်းခံယူပြီးတော့ကောင်းစွာမွေးဖွားပြီးမှသူတို့လက်ထပ်တယ်ချက်ချင်တာသူတို့လှုပ်ချင်တာကလက်ထပ်ဖို့ဒါမှမဟုတ်သူတို့လှုပ်တင်တာကသခင်ယေရှုကိုမွေးပေးဖို့ဖြစ်နေတာအဲသူတို့လှုပ်ချင်တာထက်သူတို့လှုပ်တင်တဲ့အရာလှုပ်လိုက်တဲ့အခါယနေ့ထိသူတို့အကြောင်းကိုကျွန်တော်တို့အမြဲပြောနေရတယ်နောက်လာဆို Christmas လာဆိုယောသမာရိအကြောင်းအထူးပြောရတော့ဘာကြောင့်လဲလှုပ်တင်တာလှုပ်သွားတဲ့အိမ်တောင်ကိုလူတိုင်းစိတ်ဝင်စားတယ်အာမင်ဟောဒီကနေ့အားပေးခြင်းပါတယ်ကျွန်တော်အိမ်တောင်တွေကလှုပ်ချင်တာလှုပ်တာထက်လှုပ်တင်တာလှုပ်တော့အိမ်တောင်များဖြစ်ပါစေကြားဘူးတဲ့ဖြစ်ပျက်လေးတစ်ခုပြောပြခြင်းပါတယ်လင်မယားနှစ်ယောက်ကအလုတ်တွေမောပြီးအိတ်တဲ့ချိန်မှာမွေးစားဆယ်လတနှစ်သားပေါ့တနှစ်သားလေးကအကြီးကျယ်ငိုတော့ငိုရမလားဆိုလင်မယားနှစ်ယောက်ကစိတ်တူပြီးတော့အဲ့ဒီခလေးကိုဘာလုပ်လဲဆိုတော့ပါဇက်ဖြဲပြီးရေနွေးဘူးလောင်းထဲလိုက်ရေနွေးဘူးလောင်းထဲလိုက်ဒါသူတို့သားသမီးနော်သူတို့သားသမီးစဉ်းစားကြည့်ပူနေတဲ့ရေနွေးကိုတနှစ်သားရဲ့ပါဇက်ထဲလောင်းထဲခလေးကអော်ပြီးငိုတာအတန်တော်မထွက်တော့သူတို့သတိရတဲ့အချိန်မှာခလေးကသတိမရှိတော့ချက်ချင်းချီပြီးစိတ်ုံပြေးအတမမီတော့ဘူးအိုက်ကြမှာကြည်ကျင်ကိုလင်မယားနှစ်ယောက်လဲထောင်ကြခလီလဲဆုံးတင်ကထွက်လိုက်တဲ့ဒေါသတင်ကနာကြီးပြတယ်ဆိုတော့ခံစားမှုနဲ့တုံ့ပြန်ပြီးလှုပ်ချင်တာလှုပ်တဲ့အခါခလီလဲသေးဖေမေလဲထောင်ကြတောင်းတခါလီအိမ်တော်မှာတင်ကသာယာမှုနဲ့ရေရှည်ကောင်းကြီးနဲ့သွားမလဲမိစေနဲ့တဲ့ငါသာယာမှုနဲ့တက်ရှင်တာလှုပ်ရှင်တာလှုပ်တာအမြဲဝမ်းမြောက်မှုနဲ့တက်ရှင်တာလှုပ်သင်းတဲ့အရာလှုပ်ပြီးဖះရနဲ့သွားတာအမြဲဝမ်းမြောက်ကြီးရရတယ်။ဒါဒီကနေ့ဒါလေးကိုအားပေးခြင်းပါတယ်။ကျွန်တော်လှုပ်ရှင်တာလှုပ်တဲ့အိမ်မဖြစ်ပဲလှုပ်သင်းတာလှုပ်တော့အိမ်တော်များဖြစ်ဖို့အားပေးခြင်းပါတယ်။နောက်ချမ်းစာထဲမှာအပံပုံးတဲ့အိမ်တော်ရှိတယ်။နောက်အပံကိုရှာတဲ့အိမ်တော်ရှိတယ်။ဖះသောင်ကြောက်တယ်တချို့အိမ်တော်တွေကဖះရှိခိုးကမှသိတ်ကြောက်တာဒီကိစ္စကြောင့်ယုံပါတယ်အွန်လိုင်းမှာရှိတဲ့မိသားစုတီတီညီကောင်မမများဖះရှိခိုးတာကိုအရန်ဝမ်းမြောက်မယ်လို့ယုံပါတယ်ချိုးရှိတယ်နော်ဖះရှိခိုးပြီးဟေ့ဆိုအားကြောက်သလားမင်းနဲ့အိမ်မှာတကယ်တလနေလို့တခါတော့ဖះမရှိခိုးတာရှိသေးတယ်ဘလောက်ကြည်ဝဲစရာကောင်းလဲခရိယာအိမ်တော်ဆိုတာမနဲ့ညဝပြုကိုးခွေရအချိန်တိုင်းကိုတော်အတွက်ဖြစ်စီမီလို့ဝန်ခံနေရတာဖြစ်တယ်အခုလေကျန်းစာထဲမှာအတန်ရှာတဲ့အိမ်တော်ရှိတယ်။နောက်ကျန်းစာမှာအတန်ဝပုံးတဲ့အိမ်တော်ရှိတယ်။အဲဒီကနေ့ကျွန်တော်တို့ကစဉ်းစားလှုပ်သင်းတာလှုပ်တဲ့အိမ်တော်ကအတန်ဝလိုက်ရှာတယ်။လှုပ်ချင်တာလှုပ်တဲ့အိမ်တော်ကအတန်ဝပုံးတယ်။နောက်ဒီကနေ့ကျွန်တော်တို့အိမ်တော်တွေကအတန်ရှာတဲ့အိမ်တော်လားအတန်ဆိုဘာအတန်လဲနှုတ်ကပတ်တော်အတန်ကိုရှာသောအိမ်တော်များဖြစ်ရမယ်။တော့အတန်ရှာသောအိမ်တော်ဖြစ်ရမယ်။အတန်ပုံးတဲ့အိမ်တော်မဖြစ်ပါစေနဲ့။ဒါလေးကိုကျွန်တော်စင်ကြင်မှုဖြစ်ပါတယ်။တောင်ချမ်းစာထဲမှာအတန်ရှာတဲ့အိမ်တော်ကတော့ဘာလို့လဲဆိုတော့အာကုလပစ်ကိလဇနီးမောင်လား။သူတို့ဘုရားရဲ့အတန်ကိုရှာပြီးဓမ္မတော်ရှင်ပေါ်လို့သူတို့ပြုစုပြီးအကောင်းဆုံးထောက်ပံ့တဲ့အခါဓမ္မတော်ဝိထုမှာသူတို့လင်မယားနှစ်ယောက်ကိုဓမ္မတော်ရှင်ပေါ်လို့ကအထူးချီးကျူးရတယ်။ဒါကိုဓမ္မတော်ဝိထုရေးတဲ့ရှင်လုကာကဖော်ပြထားတယ်။ဒါကအာကုလပစ်ကိလဇနီးမောင်တာသိချစ်စရာကောင်းတယ်ဓမ္မတော်ရှင်ပေါ်လို့ကိုကြီးတဲ့ထောက်ပံ့နေရင်ပင်နေသူတို့လှုပ်ပေးနိုင်တဲ့အရာလှုပ်ပေးတယ်။ဘာကြောင့်တမန်တော်ကြီးရှင်ဘောလူကနှုတ်ကပတ်တော်တွေဝင်ကားတော့တရားတွေဟောတော့ရောက်တဲ့နေရာမှာသူတို့ကဘာဖြစ်လဲအားဖြစ်ပေးတာ။အတန်ဝနာထောင်တက်တယ်အတန်ရှာတဲ့အိမ်တော်။ဒါပေမဲ့ကျန်းစာမှာအတန်ပုံးတဲ့အိမ်တော်ရှိပါတယ်။အတန်ပုံးတဲ့အိမ်တော်ကတော့ဘာလဲဆိုတော့အာဒံဧဝအိမ်တော်။ကျွန်တော်အလုံးသိတဲ့အတိုင်းပဲနေအေးတဲ့ချိန်မှာဘုရားသခင်ကအာဒံနဲ့ဧဝကိုရှာတဲ့အခါပုံးနေတယ်သူတို့ပြစ်လုပ်ပြီးပြပုံးနေတယ်။တောင်ဒီကနေ့ကျွန်တော်တို့ကအသံပုံးတဲ့အိမ်တော်မဖြစ်မိဘူးလို့လို့ပါတယ်။အေးဖခင်အသံကိုပုံးမိရင်တော့လှုပ်ချင်ရလှုပ်တော့မှာပဲ။အေးဖခင်အသံကိုရှာပြီးနားထောင်ရင်တော့လှုပ်သင့်တဲ့အရာလှုပ်ပြီးဝမ်းမြောက်တဲ့အိမ်တော်ဖြစ်လာလိမ့်မယ်။ဖခင်နာမပုံးချီပါစေ။တခါကလေစိတ်တစ်ခုမှလွန်ခဲ့တဲ့နှစ်ပေါင်းများစွာတုန်းကတကယ်ဖြစ်ပျက်ပဲ။လက်မယားနှစ်ယောက်ကသူ့ရဲ့ခလေးလေးကိုချီလာပါတယ်။ကလေးကအနှီးတုပ်လေးမှာအဲ့ချိန်မှာရေရောเนาะဒီတာဝန်ရှိတဲ့ပုံကိုယ်တွေကဒီကလေးကိုမသိငါဘူး
လင်မယားနှစ်ယောက်ကိုပြောတယ်အဲ့ကလေးလေးကိုဖွင့်ပြပါအနှီးတော့ကနေဖွင့်ပြဟာတို့တော့မဖွင့်ပြဘူးခလေးကလှုပ်လဲမလှုပ်ဖွင့်ပြပါဟာမဖွင့်ပြဘူးနောက်ဆုံးမှချက်ချင်းသူတို့ကိုရုံးကန်းနဲ့ခေါ်သွားပြီးဖမ်းစစ်ပြီးတော့ကလေးကိုသူတို့ဥပရိယဆောင်ရွက်ပြီးအဲ့ကလေးရဲ့အနှီးကိုဖွင့်လိုက်တဲ့အခါမှာကလေးကသေနေပါတယ်သူတို့ကလေးပါပဲသူတို့လင်မယားနှစ်ယောက်ရဲ့ကလေးပါအဲ့ချိန်မှာကလေးကိုဖွင့်ကြည့်လိုက်တဲ့အခါကလေးရဲ့11ဒီဘိုက်တဲ့မှာချုပ်ရိုးတွေချုပ်ထားတာအချက်20ကျော်လောက်ချုပ်ထားတယ်။အဲ့ဘိုက်ကိုခွဲကြည့်လိုက်တဲ့အခါအထဲမှာဥတွေကလီစာတွေအလုံးထုတ်ပြီးကြောက်တွေရွှေတွေစိမ့်နေတရားမဝင်သူတို့ကုန်ကူးဖို့ခလေးကိုဘန်းပြပြီးကုန်ကူးတာ။သူတို့မွေးတဲ့ခလေးသူတို့မွေးတဲ့ခလေးကိုသူတို့ဘိုက်ခွဲပြီးအကုန်ဆွန့်ထုတ်ပြီးတော့အဲ့ဒီခလေးထဲမှာတခြားအရာတွေထည့်လိုက်တယ်ဘာကြောင့်လဲသူတို့ပတ်ဆိုင်ရောက်နောက်ဆုံးခလေးလဲသေးဒီလင်မယားနှစ်ယောက်လဲထောင်ချလုတ်ချင်တာလုတ်တာခလေးလျောက်ရဖို့ဆိုတော့မလွယ်ပါဘူးခလေးဆိုတော့ဖျက်ပြီးမှရတာပါသားသမီးဆိုတော့ဖျက်ပြီးမှရတာဖျက်ယုံလို့ပြီးတာယုံလို့ပြီးတဲ့သားမျိုးဖြစ်စလက်ခတ်မထားရအောင်ဖေချာထိန်သိမ့်ရတယ်တချို့ခလေးလူချင်းလုံးလို့မရတာများကြီးပါတော့ကိုသားသမီးတစ်ယောက်ပြင်းတစ်ယောက်ကိုသေချာထိမ့်သိမ့်နှစ်ယောက်ပြင်းနှစ်ယောက်ကိုသေချာထိမ့်သိမ့်သုံးယောက်ပြင်းသုံးယောက်ထိမ့်သိမ့်ဆယ်ယောက်ပြင်းဆယ်ယောက်ထိမ့်သိမ့်ဆန်ငါယောက်ပြင်းဆန်ငါယောက်လုံးထိမ့်သိမ့်ပြင်းသားသမီးဆယ်ယောက်ရှိရင်ဆယ်ယောက်လုံးအတူတူချစ်ဟာဟိုသားသမီးကိုပူချစ်တယ်ဒီသားသမီးပူချစ်တယ်မပြောနဲ့အဲဒါတွေကခလေးတွေရဲ့စိတ်ထဲမှာအဆိုင်ခဲဖြစ်သွားတာဒါလေးတွေကအိမ်တော်မှာသတိထားမယ်စကားတွေဘယ်ခလေးကိုမှလည်းသွားမမင်းနဲ့ဟာအဖေကိုချစ်လားအမေကိုချစ်လားဘယ်လိုသွားမမင်းနဲ့အဖေနားရောက်ရင်ခလေးဟာအဖေကိုချစ်တယ်အမေနားရောင်အမေပို့ချစ်တယ်အဲ့တော့လိန်စားတတ်တော့ကလေးကအဲ့ဒါကြတော့ပွင့်လင်းပြောမိဘအဲ့ဒါကလေးကိုလိန်နီးသင်ပေးလိုက်အာအတူတူပဲချစ်ရမယ်အဖေကိုလည်းချစ်ရမယ်အမေကိုလည်းချစ်ရဒါကိုကျွန်တော်ကသွန်သင်ပေးရဒါလေးတွေကရေးချိပါတယ်ဒါကြောင့်အတန်ပုံးတဲ့အိမ်တော်မဖြစ်မိဘူးလို့ပါတယ်ဒီကနေ့ယုံပါတယ်နှုတ်ကတော့နားထောင်နေတဲ့မိသားစုတွေကတော့အတန်မပုံးပါဘူးအတန်ကိုချစ်နေမယ်ဆိုတော့ယုံကြည်တယ်အော်ဒီနေ့အိမ်အောင်တို့ရှောင်းရံဆောင်းရံပြောစရာတွေတော့ ਨੇ များတယ်ကြောင့်ကျွန်တော်တော်တော်လေးပြောမယ်အဲအထူးသဖြင့်တချို့လဲနားထောင်ရင်းနဲ့တချို့လဲလိုက်မှတ်လို့မမြင်ရင်လဲကိစ္စမရှိဘူးဒီစီစဉ်အားလုံးပြီးတဲ့အခါနောက်တစ်ချိန်ပြန်ကြည့်ပြီးအဲပြန်မှတ်လို့ရတယ်အဲ့တော့ဆိုလိုချင်တာကဒီနေ့ပြောစရာလေးတွေ ਨੇ များတယ်ကြောင့်တော်တော်လေးကြောင့်ပြောသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အတိတ်ကအချက်၅ချက်ကိုအခြေခံပြီးပြောမယ်နော်အတိတ်ကခေါင်းစဉ်၅ခုကိုအခြေခံပြီးကျွန်တော်တော်တော်ပြောမှာဖြစ်တယ်အဲ့တော့အိမ်အောင်တွက်ဆောင်ရမယ့်အရာရှောင်ရမယ့်အရာအိမ်အောင်တိုင်းတွက်ဖြစ်တယ်ဟိဘရောစာခန်းကြီး3ငယ်4ကဒီလိုပြောပါတယ်အိမ်မီဒီကားတစ်စုံပြောက်တော်သူစောက်တော်ကြောင့်ဖြစ်၏အလုံးစုံတို့ကိုဒီစောက်တော်သူကဖယားသခင်ပေသည်အာမင်အိမ်ဆိုရတဲ့စုံပြောက်တော်သူစောက်လို့ပါတဲ့ဒါပေမဲ့အိမ်ထဲမှာအလုံးစုံဒီစောက်ပေးမှဖယားပဲတဲ့ဟာအရန်ခန်းနာတင့်တယ်လှပတဲ့အိမ်ကြီးကိုစောက်ပြီးသွားပြီဟေးအိမ်ထဲမှာအဲကွန်ရှိတယ်ရေကတားရှိတယ် TV ရှိတယ်အပစံလေးရှိတယ်ကားလေးရှိတယ်အကုန်ရှိတယ်အိမ်ထဲမှာတော့စီးစိမ်ရှိတယ်ဒါပေမဲ့အိမ်ထဲမှာမေတ္တာတရားမရှိဘူးဘာလို့အဲ့အိမ်ထဲမှာဖះမရှိဘူးဖြစ်နောက်ဒီကိအိမ်ကတစုံတစ်ယောက်စောက်လို့ပစ္စည်းတွေဟာရှာဖွေလို့ရသွားပြီဒါပေမဲ့ဒီအိမ်ထဲမှာမေတ္တာတွေတန်ယောစင်တွေအကျဉ်းနာတွေဂယုနာတွေသစ္စာတွေဝမ်းမြောက်ခြင်းတွေပျော်ရွှင်ခြင်းတွေငြိမ်သက်ခြင်းတွေအားလုံးဟာဖယားပါမှာအဲ့အိမ်မှာပြည့်စုံတာဖြစ်တယ်ဟာရှာဖွေရင်စည်းစိမ်တော့ရနိုင်ပါ रे ။ဟာရှာဖွေရင်အစင်တန်းမြင့်မြင့်နေနိုင်ပါ रे ။ဒါပေမဲ့အစင်တန်းမြင့်တိုင်းနှလုံးသားမမြင့်တာအများကြီးပါ။အစင်တန်းမြင့်နိုင်မြစ်တာတရားခေါင်းမနေတာလေအများကြီးပါပဲ။ဟာအဲ့လိုပြောလို့အစင်တန်းမြင့်နိုင်ခေါင်းမရပြောတာမဟုတ်ဘူး။အစင်တန်းမြင့်ပြီးမြစ်တာတရားရှိတာလေအများကြီးပါ။အများကြီးပါ။ဒါပေမဲ့ကျတော့အိမ်နေမှာအချားရာတွေရှိတာလေဒါအောင်စကလုံးတစ်လုံးထပ်ပြောခြင်း။အိမ်မှာဘာရှိလဲထပ်ဘသူရှိလဲအရေးကြီးတယ်။ချို့ပြောရင်အိမ်မှာဘာရှိလဲဟာအကုန်ရှိတယ်ရွှေရှိတယ်ငွေရှိတယ်စိန်ရှိတယ်ပရမယရှိတယ်ဘာရှိတယ်ညာရှိတယ်အကုန်ရှိတယ်ဒါပေမဲ့ဖះမရှိဘူးအဖះမရှိတော့အဲ့အိမ်မှာတစ်ချိန်လုံးညံဖြစ်နေလင်မယားနှစ်ယောက်ကတောင်တောင်စကားပြောနိုင်တော့ဟာသားသမီးတွေကစင့်ကလေးတွေဖြစ်အာရှုပ်ထွေးဘာကြောင့်လဲဖះရှိတော့အိမ်တော်ဖះအုပ်ဆိုးတော့အိမ်တော်ဖះကိုအုပ်ဆိုးခွင့်ပြုတ်တဲ့အိမ်တော်ဖြစ်ဖို့လိုပါတယ်ဒါကြောင့်အိမ်မီဒီကတဲ့တစုံတယောက်တော့သူစောက်လို့ဖြစ်တာပါအလုံးစုံဒီစောက်တာဘူးလေဖះပဲအေးဖះတီဆောက်တဲ့အိမ်ဖះရှိတဲ့အိမ်မှာမေတ္တာတွေရှိပါတယ်ဝမ်းမြောက်ခြင်းငြိမ်သက်ခြင်းတွေရှိတယ်ဒါကြောင့်ကျွန်တော်တို့လေ
လက်ထပ်ပေးရင်ကျွန်တော်လည်းလက်ထပ်ပြီးတဲ့အခါအမြဲတမ်းသရိုးသားသိုးမျိုးအဲ့ဒါတိုင်ပြီးရပါတယ်နော်ဆင်းရဲသည်ဖြစ်စေချမ်းသာသည်ဖြစ်စေကြံ့မာသည်ဖြစ်စေနာသည်ဖြစ်စေအခုကစကလုံးနှလုံးပို့ပါတယ်တဲ့ဆရာကြီးတပါးပြောပြနံပါတ်1စကလုံးကတော့ဘာလဲဆိုတော့ပိန်သည်ဖြစ်စေဝသည်ဖြစ်စေအားလက်ထပ်တော်ကတော့ဟာတကယ်မော်ဒယ်ဂယ်လီဆယ်နှစ်ကျော်တော့ဟာနည်းနည်းစိတ်ချမ်းသာတဲ့ကိုယ်ခန္ဓာဖြစ်သွားလဲတစ်စလုံးချေရမယ်ချေရမယ်ပိန်သည်ဖြစ်စေဝါသည်ဖြစ်စေနဲနောက်တစ်ခုထပ်တိုးတယ်တဲ့အိတ်သောအခါဟောက်သည်ဖြစ်စေမဟောက်သည်ဖြစ်စေညအိယာဝင်တချို့ရှိတယ်နော်ဆရာရဲ့ကျွန်တော်လေးကျွန်တော်ကောင်မလေးကိုလေးချောချောလေးချစ်လို့လေးယူလိုက်တာညကြတော့ဟောက်တာစီဟာအပြောင်းအောင်ပြေးရတယ်အဲဟောက်လဲအတူအိတ်ပဲဒါကြောင့်ကျွန်တော်ကသေတဲ့ဒီပေါင်းလက်ထပ်ပြီးသွားပြီသေးတယ်ဒီဘောင်မေတ္တာနဲ့ဒါကြောင့်ဖယားမေတ္တာဖယားပါမှပဲမေတ္တာမြဲမှာဖယားမပါရင်မမြဲဘူးအဲ့ဒါလေးကိုကျွန်တော်နားလေရဒါကြောင့်စံစာထဲမှာအိမ်အောင်နဲ့ပတ်သက်ပြီးနံပါတ်1အိမ်အောင်ရွေးချယ်နည်းအဲ့ဒါလေးပြောချင်တယ်ပြောအချက်ခေါင်းစဉ်၅ချက်ပြောမယ်နံပါတ်1ကအိမ်အောင်ရွေးချယ်နည်းစံစာထဲမှာအရွေးမှားတဲ့အိမ်အောင်ရှိတယ်အရွေးမှားသွားတယ်ပြောချင်တာရွေးချယ်တာမှားသွားတယ်နော်မြင်ရမယ်လို့တော့ယုံကြည်တယ်နော်အရွေးမှားပါတော့ကျန်တာမှာအရွေးမှားတဲ့အိမ်တော်အရွေးမှားတယ်ဆိုတာကမယုံဖျောက်မယုံတဲ့သူတော့ရွေးမိလိုက်တာဆုံးရှုံးသွားတယ်အဲတော့အိမ်တော်မှာရွေးချယ်တာရေးကြည့်တယ်ယုံကြည်သူချင်းရွေးချယ်မှာအဲ့တဘိုးတူညီခြင်းပေါ့ဖေကောင်းကြီးဖြစ်စေတာပဲတော့ကျွန်တော်ရွေးချယ်မှုမမှားဘူးလို့ဟာယုံကြည်သူချင်းရွေးချယ်ဖို့မိန်းကလေးတွေကကိုယုံကြည်သူယောက်ျားလေးတွေအားကိုးဖို့ယောက်ျားလေးတွေကိုယုံကြည်သူယောက်ျားလေးတွေကလည်းနည်းနည်းအရေးချင်းရှိအောင်လည်းနေရသေးတယ်တခါလေကိုယုံကြည်သူယောက်ျားလေးရှိအားအရေးချင်းကလည်းမရှိတော့ဘဲဘာအဲ့တော့အချမ်းသူတွေတော်တော်ရွေးမိတယ်အဲ့ဒါသတိထားအလုပ်လေးအကင်လေးနဲ့မိန်းကလေးတယောက်ကိုလေးစားလောက်တဲ့အရေးချင်းလေးတော့ရှိအောင်နေရသေးတယ်တခါလေယုံကြည်သူယောက်ျားလေးတွေဟာတခါလေလမ်းပေးမှမူယူနေဟာဘယ်မိန်းကလေးကအထင်ကြီးမလဲတော့ဒီနေ့အရေးကြီးတယ်ဒါပေမဲ့အဲ့လိုပြောလို့ဟာယုံကြည်သူယောက်ျားလေးမှကောင်းတာအများကြီးရှိပါတယ်။အရေးချင်းရှိပြီးကောင်းတာကြီးအများကြီးရှိပါတယ်။ဒါကြောင့်ရအောင်ယူတက်ဖို့လိုတယ်။ဆွတ်တောင်းရတယ်။ဒါပေမဲ့ကျန်းစာထဲမှာအယွေးမှပြီးမယုံကြည်သူသွားယွေးမိလိုက်တာဒုက္ခရောက်သွားတာရှိတယ်။အဲ့တော့နံပါတ်1ကဘာလို့လဲဆိုတော့နောမီရဲ့သားနောင်ဦး။ရုသဝတ္ထုခန်းကြီးတဲ့ငယ်၄နေ၅အထိဖိုင်တွေ့ရ။မဟာလုံနဲ့ခိလုံ။သွားယွေးလိုက်တယ်မောဘပီသူရုသနဲ့အောရပ။သူတို့ညီကိုနှစ်ယောက်ကအဲဒီရုသနဲ့အော်ရဘောက်သွားယူလိုက်တဲ့အခါကျွန်တော်အလုံးသိတဲ့အတိုင်းကျန်းစာမှာဆယ်နှစ်ကြာတဲ့အခါအဲ့ဒီညီကိုနှစ်ယောက်သေသွားတယ်။ဟိုမိန်းကလေးနှစ်ယောက်တော့မသေဘူးသူတို့နှစ်ယောက်သေသွားတာ။ဘာကြောင့်လဲ?အယွေးမှားခြင်းကပြဿနာတွေပါလာတယ်။ကျွန်တော်ကျနော်မတူညီတဲ့အကြောင်းကောင်းကြီးကရတဲ့တော့လည်းမရတော့ဘူး။သူတို့ညီကိုနှစ်ယောက်ကလည်းကျန်းစာမှာဟာထင်ထင်ရှားရှားဖျားချစ်တယ်လို့လည်းသိမိရထားဘူးဗျ။သူတို့ကိုယ်တိုင်လည်းအားမရှိသူတို့ယူတာလည်းအသက်ရှင်နေဖျောက်မယုံတဲ့သူအားပြီးရောသူတို့ကိုယ်တိုင်အားရှိပြီးဆွဲခွင်အောင်တမျိုးအကောသူတို့လည်းအားမရှိယုံကြည်ခြင်းကလည်းအားနဲ့နောက်ဆုံးသေသွားတယ်ဒါပေမဲ့အဲ့ထဲမှာမှဝမ်းမြောက်စရာတခုကတော့ရုသကပြောင်းလဲသွားတယ်ပြောင်းလဲသွားတော့ဖျားရတဲ့အခါမှာဘောဇာနဲ့ညားပြီးသူတထိတ်ကြောဖြစ်ပြီးသူကောင်းကြီးပြန်ရဒါချွင်းချက်မင်းကြည့်သူယူပြီးပြောင်းလဲဖို့ဆိုတော့တော်တော်လောက်ရတာမလွယ်ပါဘူး။ဒါအစိုးရတဲ့ယုံကြည်သူပဲတခါလေးစဉ်းစားတာကောင်းတယ်။အာမင်။ချွတ်ရှိတဲ့ဟာဆဲဝิญဉ္ဇတလုံးရဖို့အာဝิญဉ္ဇတလုံးအဲ့လိုမဖမ်းအောင်။ဝิญဉ္ဇတလုံးကိုစမ်းသမားအဲ့လိုဖမ်းမှလို့မပြောထားဘူးလေ။အေကိုကိုကိုသာစိတ်ညံ့မှာ။တောင်းယုံကြည်မှုမတူရဲ့အဲ့ဒါအမြဲပြဿနာရှိတယ်။တောင်းယုံကြည်သူရွေးချယ်ရတယ်။အခုရွေးချယ်မှုမားတာသေတာပဲ၁၀နှစ်ကြာတဲ့ကဒါပေမဲ့ရုသာပြောင်းလဲတဲ့အခါရုသာအဖြစ်နောမီကောင်းကြီးပြန်ရပြီးကောင်းကြီးပြန်ဖြစ်ပါတယ်ဒါပေမဲ့ဒီမှာဒီသားနှစ်ယောက်တော့ဆုံးရှုံးသွားတယ်အယွေးမှားတယ်ဒါပေမဲ့အသက်ရှင်နေဖေရောမယုံဘဲနဲ့ကိုယွေးမိသွားရင်တက်လုံးသေတဲ့အထိတော့ပေါ့ရမယ်နော်သွားကွဲလို့တော့မရဘူးသေတဲ့အထိပေါ့ဒါပေမဲ့ကိုကောင်းတဲ့ပုံသက်သေးပြသူယုံကြည်လာအောင်ကိုအကောင်းဆုံးရက်တည်ပြီးပုံသက်သေးပြဆွတ်တောင်းပြီးရတော့သေတဲ့အထိတော့ပေါ့ရမယ်ဒါကြောင့်ဆိုရည်တဲ့ကရွေးချယ်မှုမှန်မှုလို့တောင်မယုံကြည်သူဆိုရင်အထူးတတိထားရောက်ဒါကျွန်တော်ပြောတဲ့စကားတွေမဟုတ်ဘူးတမန်ကျမ်းစာမှာပြောတဲ့စကားတွေဖြစ်တယ်ကျွန်တော်စကားတွေတလုံးမပေါ့တမန်ကျမ်းစာစကားတွေဒ
tao yui ma na dukha yauk de maha lou ne khi lo naw cha sa ma yui ma lo dukha yauk de shan so bya tu ji ma sa khan ji sat le ngai tik ka ni 20 thi phaw ji philiti myo myo twa yui lai da a ai main kali ne patat pi tu shauk thwe pi philiti lu ri ne a ji je pyatana ri ta shauk thwe naw so tu mya mi kwat de ba tu wa mi kwe akong 300 aw ba phile a mi ri chi pi mi sho a naw sat twe shan so ma shauk thwe mu ri ba da ba chang le yui che mu ma twa အဲ့သူလက်ထက်တဲ့ကောင်မလေးကိုသူကလက်ပေါင်းများစွာမသွားတော့အဲ့ဒီကောင်မလေးရဲ့အဖေကအဲ့ဒီရှန်ဆုံရဲ့မိန်းမကိုတခြားယောက်ျားနဲ့ပြီးစားပလိုက်။အဲ့မှာရှန်ဆုံဒေါသတွေထွက်တရားသူကြီးမဆာခန်းကြီး14 15နှစ်ခန်းဖိုင်တွေ့ရလိုက်။တွေ့ချင်မှုမှာတော့အဲ့မှာနောက်ဆက်တွဲပြဿနာတွေပါတာ။တောင်းရေးချီးတယ်အိမ်တော်မှာရွေးချယ်မှုမမှားစေနဲ့။အေးမှားရင်အနေရှိတယ်။အတသက်လုံးမျက်ရည်ကြ။တလုံးစိတ်ဆင်းရဲ့။တောင်းဒီနေ့ခရိယအိမ်တော်ရဲ့တဘမှာအရေးချီးတယ်တတင်းကားလေးဝမ်းမြောက်မှုတစ်ခုနဲ့တစ်သက်လုံးနဲ့သွားမလဲနဲ့ဘလောက်ချစ်ချစ်ပြယုံကြည်မှုမတူရင်တော့အဲ့ဒါလုံးဝစံစာအရာဆိုလုံးဝဖြတ်ရယုံကြည်မှုတူတဲ့သူဖျားပေးတဲ့သူကိုပဲမျှော်လင့်ရအဲ့ပေါ်မှာဖျားကောင်းကြီးဖြစ်စီတာအခုဒီမှာရွေးမလို့မာလုံခိလုံသွားတာပဲရှန်ဆုံသွားတာရှန်ဆုံနဲ့နောက်ဆုံးသေးတာပဲတဇင်နာကရှုပ်ထွေးမှုတွေပုံဖြစ်လာတယ်။တောင်းဒီကနေ့ရွေးချယ်မှုမမှားဘူးနံပါတ်1ဖော်ပြလို့ရတယ်။ဒါပေမဲ့ကျန်းစာထဲမှာရွေးချယ်မှုမှန်တာရှိတယ်အယွေးမှန်တယ်။ကျန်းစာထဲမှာအယွေးမှန်တာဘာလို့လဲဆိုတော့အာဗရာဟံရဲ့ဂျွန်ကပောက်ကျမ်းဂန်းကြီး24တက69ထိဖတ်ကြည့်။အာဗရာဟံရဲ့ဂျွန်ကဣဇက်အတွက်မိမသွားရှာတာကျွန်တော်လွန်ခဲ့တဲ့တပတ်ကျော်ဝေငှတယ်ရေရင်း3မျိုးနော်အဖြေတွေရတဲ့အဖြေပြီးတော့ရေရင်းနာမှအဖြေများဆိုတယ်နော်အဲ့ခေါင်းစဉ်တော့ကျွန်တော်သီးစိတ်ပြောမှုတယ်အဲ့ဤဇတ်အတွက်သူသွားရှာတဲ့အခါမှာအကောင်းဆုံးမိန်းကလေးတယောက်ရသွားတယ်အဲ့ဒီမိန်းကလေးကရီဘက်ကာဒါကြောင့်ကျွန်တော်မှာရီဘက်ကာနဲ့ဤဇတ်ကိုဖျက်ကောင်းကြည့်ပေးတယ်ယုံကြည်သူတပိုးတူကောင်းကြည့်ပေးပါတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့တတိထားမယ်ရှောင်ရအဲ့ဒါဒီမရှောင်ရင်ကိုပဲစိတ်ညစ်ကိုရွေးတာမှရင်ကိုတစ်လုံးစိတ်ညစ်အဲ့ဒီခါလေးမိဘလက်ထက်မှာဟာမသိလို့ရွေးမိသွားရင်သားသမီးလက်ထက်မှာထပ်မရွေးမိအောင်တော့တတိထားတော်လေမိဘသတိချသွန်တယ်ရ။သားသမီးကလည်းအဲ့ဒါကိုမိဘလက်ထက်မှာတော့မှယွေးမလို့ဒုက္ခရောက်ပြီးသားသမီးလက်ထက်လည်းထပ်ယွေးမရင်တော့ဒါမဟုတ်သေးဘူးဒါသတိထား။နောက်ကတော့လောက်ပြောနေသတိချဆင်ခြင်ရမယ်ဒါလေး။တခါတော့ကလူတယောက်ကတဲ့သူအပြင်ကနေပြန်လာပြီးတဲ့အခါသူ့မိမသူရေတစ်ပိုင်းချိုးထမင်းစားတော့မိမသတိချထမင်းခူးချွေး။နောက်နေမနေ့ကျတော့သူအလုတ်ကိုပြန်သွားတယ်အလုတ်ကပြန်လာပြီးနောက်နေ့မနက်အလုတ်ကိုပြန်သွားတယ်အလုတ်ပြန်သွားတော့မိမဆိုတာသိတဲ့အချိန်မှာအမျိုးသမီးတွေကအမျိုးသားတွေရဲ့ဝတ်လာတဲ့အင်ဂျီကိုအများအားဖြင့်ပဲနောက်နေ့ဆိုပြန်ပြန်လျှော်တယ်အဲသူခင်မွန်းရဲ့အင်ဂျီသူလျှော်ရင်းနဲ့အမျိုးမီးရဲ့အင်ဂျီလျှော်ရင်းနဲ့အိတ်ကလှမ်းလှမ်းနှိုက်တတ်တယ်ဘာပဲပြောပေါ့ဩအမျိုးသားဗာများချန်ခဲ့လဲဆိုပြီးနှိုက်တာနှိုက်တဲ့အချိန်မှာလေသူ့ယောက်ျားအိတ်ကနှိုက်လိုက်တာစားတစောင်ထွက်လာအဲစားလေထူးစားနေပဲအဲစားရွက်တက်ရွက်လုံးမှာနာမည်တစ်လုံးပဲပေါ့အဲ့ဒါပါ honey တဲ့ရေးထားအမေမသိစိတ်ဆိုးတာစိတ်ဆိုးပြီးတော့ညနေကျတော့ယောက်ျားကိုအိမ်ပေါက်ရမှာစောင့်ယောက်ျားလည်းပြလာတော့ဘာမှမမေးပဲတစ်ချက်တီးပလိုက်တယ်လက်ကလည်းမြန်လာမှမင်းဟာယောက်ျားကပြောတော့ငါဘာလို့ရိုက်တာလဲအဲ့ဒီမှာဖတ်ကြည့်စာရွက်တစ်ခုလုံးမှာဟန်နေအဲ့ဒါဘယ်သူလဲဘယ်သူနဲ့နင်ဖောက်ပြန်လဲအာတော့သူယောက်ျားအဲ့ဒါမိန်းမမဟုတ်ဘူးအဲ့ဒါမိန်းကလေးမဟုတ်ဘူးငါတို့လွန်ခဲ့တဲ့လကငါတို့ဟိုးစကိုင်းပတ်သွားတော့အဲ့မှာမြင်းလောင်းတာမြင်းပွဲမြင်းလောင်းတော့အဲ့ဒါမြင်းမနာမယ်ဩမိမလုတဲ့သူကဩ sorry sorry ဟိုမှာတစ်ချက်တော့တီးခံလိုက်ရပြီမိမပြန်တောင်းမှန်းနဲ့ sorry အဲ့ချိန်မှာပဲယောက်ျားဟာတမင်ပိုင်းစားရေချိုးအိတ်နောက်နေ့အလုတ်ပြန်သွားပြီပြန်သွားပြီနောက်နေ့ညနေအဲ့လိုပြန်လာတဲ့အခါမိမအပေါ့ဝါမှာစောင့်ပြီးနောက်တစ်ချက်ထိုက်ရိုက်ဟာထိုက်ရိုက်တော့ယောက်ျားပြောမနေ့ကလည်းရိုက်ဒီနေ့လည်းရိုက်တယ်ဘာထွက်ရိုက်တာအေးမနက်ကရှင့်မြင်းမအိမ်ကိုဖုံးဆက်တယ်ရှင့်မြင်းမအိမ်ဘာဖြစ်လဲဖုံးဆက်တယ်တော့ဟန်နီကမြင်းမလို့သာပြောထားဒါပေမဲ့မြင်းမရှိရမနက်ကဖုံးလာတယ်တောင်းတကိနီတိတ်ချောက်ဆရာကောင်းတယ်အိမ်တော်မှာတစ္ဆာမဲမှုဖောက်ပြန်မှုကဘာကောင်းကြီးမှမဖြစ်တော့တောင်းတကိနီကျတော့အယွေးမမှားဘူးလို့လို့တယ်အယွေးမှားရင်အနိုင်ရှိကိုဗစ်ကစားလုံးစိတ်ညစ်ရတော့အစိုးရရဲ့နှုတ်ကပတ်တော်တိုင်းသေချာယူ
ေးအယွေးမှန်ရင်ဝမ်းမြောက်ချင်းခံစားရမယ်ဖခင်နာမှာဘုန်းကြီးပါစေဒါကြောင့်အာဗြဟံရဲ့သားဣဇက်တို့အယွေးမှန်တော့တယ်ရေဘက်ခါရတဲ့ခါအဲ့ရေဘက်ခါနဲ့ဣဇက်အဖေဣသောယာကုပ်ရတယ်ယာကုပ်အဖေဣသရေလ12မျိုးဣသရီယနေ့ထိကောင်းကြီးရတယ်တော့အယွေးမှန်မှုလို့တယ်ကဲဟုတ်ပြီနံပါတ်1ဒုတိယကောင်းစဉ်တသေးလေးရပါလေတမီးကြီးစားဘဝဆောင်ရန်ရှောင်ရန်တမီးကြီးစားဖြစ်ပြီဆိုဆောင်ရမယ့်အရာရှိတယ်ရှောင်ရမယ့်အရာရှိတယ်ကဲဟုတ်ပြီရှောင်ရမယ့်ကိစ္စနဲ့ဆောင်ရမယ့်ကိစ္စပြောမယ်ဆောင်ရမယ့်ကိစ္စပြောမယ်လက်မထက်ရသေးဘူးမိဘကလည်းနှစ်ဖက်သဘောတူတယ်အယုံကြည်ခြင်းလည်းတူတယ်ဆိုပြီးပူပြီးကောင်းတယ်အဲ့တော့ကိုကထိန်းထိန်းသိသိနေတာဆောင်ထားရမယ့်ကိစ္စဘာလှုပ်လှုပ်ဖျားသိတယ်ဆိုတော့မမိနဲ့အဆောင်ထားချစ်သူရီစာနှစ်ယောက်ကဟာနှစ်ဖက်မိဘသဘောတူတယ်ဟေးအားလုံးကလည်းလက်ခံတယ်တနေ့လည်းလက်ထပ်တော့မယ်ဒါပေမဲ့ချင်းသေးတာတခုကတို့ဘာတွေလှုပ်လဲဖျားသိတယ်အဲ့ဒါကိုမမိနဲ့တမီးရီစာဘဝမှာဘာလှုပ်လဲဖျားသခင်သိရှောင်ရမယ့်ကိစ္စဘာလဲဖျားမကြိုက်တာမလှုပ်ရဖျားမကြိုက်မလှုပ်နဲ့အာမိဘနှစ်ဖက်မိဘသဘောတူထားတယ်ဟိငါတို့ကစိတ်ဆက်ထားတာဟိဒါမို့လဲငါတို့ကနှစ်ဖက်မိဘလူကြီးတွေကအားလုံးအေးဆေးပဲဟိငါတို့အတူတူနေကြမယ်ဟိသွားမလုံနဲ့ပြဿနာကြီးစေတတ်သွားမယ်ဘုရားသခင်မြင်တယ်တောင်းဒီသမီးစားဘောမှာအယံကြီးကြီးတယ်ဘုရားသခင်မကြိုက်တာသွားမလုံနဲ့လက်မထပ်ပဲအတူနေလို့မရဘူးဒါကျွန်တော်ပြောရမို့ကျန်းစာကအဓိကပြောထားတဲ့ဇာတ်ကအဲ့တော့မိစားဘဝမှာစောင့်ထားရမယ့်ကိစ္စဘာလို့လို့ဖျားသိတယ်။ရှောင်ရမယ့်ကိစ္စဖျားမကြိုက်တာမလုပ်ဘူး။အားတစ်ခါလေးရုပ်ရှင်တွေပါကြီးသွားကြည့်တယ်။ဟာကြီးစားဘဝရုပ်ရှင်သွားကြည့်တာရပါတယ်။ရုပ်ရှင်ကြည့်လိုက်ရုပ်ရှင်ပဲကြည့်ပေါ့တဘော။တခါလေးရုပ်ရှင်ကိုရောက်ပြီးရုပ်ရှင်မကြည့်ပဲဘာတွေရှောက်ကြည့်အဲ့ဒါလည်းဖျားသိတယ်။ပြောချင်တာကကိုဘယ်နားသွားလဲဟာရုပ်ရှင်ဆိုမောင်တဲ့အခန်းထဲမှာဒါပေမဲ့ဒီမောင်တဲ့အခန်းထဲမှာဘာလုပ်နေလဲဘုရားမြင်တယ်ဒါတော့ဟိုအသေးစိတ်ကိုပြောပြခြင်းဖြစ်ပါတယ်တချို့လည်းနားလေပေးဖို့မြစ်တရက်ခံလို့တယ်ဒါဟိုခရိယအိမ်တော်ဖြစ်တဲ့ကြောင့်အိမ်တော်နဲ့သက်ဆိုင်ပြီးလက်မထက်ခင်ကိစ္စအရေးကြီးတယ်ဒါကြောင့်ကျွန်တော်ဒါလေးကိုဖော်ပြနေတာပါနားလေပေးဖို့လည်းမြစ်တရက်ခံလို့တယ်တော့ဘုရားမကြိုက်တာမလုပ်နဲ့ဘုရားသခင်လက်မထက်ပဲအတူနေတာအယွန်ဆုံးပဲလက်မထက်ပဲအတူအိတ်တာကကျမ်းစာမှာဘာပဲရှိလဲဆိုတော့လက်မထက်ပဲအတူအိတ်တာတလိဆံပဲရှိတယ်။ဒါကြောင့်ပြောရမလို့ကျမ်းစာကပြောတဲ့စကား။တော်ကျမ်းစာမှာဖတ်ကြည့်။လက်မထက်ပဲတူနေတာတလိဆံပဲနေတာ။ဟာလောကကြီးမှာလူတွေဟာလက်မထက်ပဲလူနေကြတာပဲဆရာ။အဲ့ဒါ तू ကလောကသား၊ကိုကဖျားသားသမီး။အေးဖျားသားသမီးကဖျားသားသမီးလိုနေ။အေးဖျားသားသမီးလိုနေဖျားသခင်ကကိုကိုတာဝန်ယူမယ်။အေးကိုလောကသားလိုနေကိုလည်းလောကသားဆင်းထဲမှာပါပါပြီ။ဒါကိုကျွန်တော်သတိထားပါနံပါတ်နဲ့ဆောင်ရမယ့်ကိစ္စဘာလှုပ်လှုပ်ဖျားဘုံထင်ရှားစေပါဘာလှုပ်လှုပ်ကိုလှုပ်တော့မယ့်ဟေးဆိုအဲ့ဒါဖျားဘုံထင်ရှားစေရှောင်ရမယ့်ကိစ္စဖျားဘုံရှုံချစေရမလို့ရတခါလေယုံကြည်သူမိန်းကလေးတွေဝတ်စားစီရင်မှုတည်ရဲ့ကြည့်ပါတယ်ဖျားသခင်ဘုံတော်ထင်ရှားတဲ့ဝတ်စားစီရင်မှုလည်းဖြစ်ဖို့လိုပါတယ်အဲ့ဒါလည်းရည်ချီးတယ်ဗျဟာဖခင်သားမီးလို့ပြောတယ်ဝတ်စားစီရင်မှုကလည်းအာရန်အေးဝနီးပါးဖြစ်သွားပြီအာရန်အေးဝတုံးကအဲ့ဒါတမျိုးလေဖခင်ကိုယ်တိုင်ကဒီတိုင်းဖန်ဆင်းတာအဲ့လိုကိုသွားဝတ်ဖို့မစင်စားနဲ့ကျန်းစာသေချာဖတ်အဲ့ဒါကပောက်ကျန်းခန်းကြီး3နောက်ပိုင်းမှာအာရန်အေးဝအဲ့လိုဝတ်ခွင့်မရှိတော့ဘူးကိုကအာရန်အေးဝလို့သွားဝတ်ချင်မနေနဲ့အဲ့အဲ့ဒါတွေသတိထားကိုဝတ်စားစီရင်မှုကလူတယောက်ကကိုကိုကြည့်ဟာဒါယုံကြည်သူတရားရဝတ်စားစင်မှုနဲ့လိုက်လျောညီထွေရလားအဲ့ဒါသတိထားကိုယ့်ကိုမှန်နေပြန်ကြည့်တမီးစားပြန်ထွက်မဆိုမှန်နေတခါလေးကြည့်ကိုယ့်ရဝတ်စားစင်မှုကဘုံထင်ရှားလားကိုယ်သွားမယ့်နေရာတွေကဘုံထင်ရှားတဲ့နေရာတွေလားလောကသားတွေသွားတဲ့နေရာတွေဟာညဆူကလပ်တို့ဟာဘီယာဆိုင်တို့အယက်ဆိုင်တို့အဲ့ဒါဘုံဖျံဘုံမထင်ရှားတဲ့နေရာအဲ့ဒါသွားလို့မရဘူးအဲ့ဒါသတိထားရကိုယ့်ကရန်ချီဝဲစရာကောင်းတယ်နော်ကောင်လေးကဘီယာတောက်တယ်ကောင်မလေးကအဲ့ဆိုင်မှာလိုက်ထိုင်ပေးတယ်ဘလောက်ကြည်ခွဲစရာကောင်းချက်ချက်အရင်ကောင်းသွားရင်တကယ်တော့ဟိုးရင်တော့ဆိုတော့မိန်းကလေးတွေကဒီအရက်ဆိုင်ရှိရတော့ဖြတ်မလျှောက်ရဲဘာကိုရောရေးစေးပဲကောင်လေးကတပူးတောက်တယ်သူကသုံးပူးတောင်တောက်ပြလိုက်သေးတယ်ပြိုင်တောက်တာအဖေကဘုံမထင်ရှားတာဟိုအဲ့လိုပြောလို့ဟို
နားထောင်တဲ့သူတွေကိုမရှိတယ်လို့ပြောတော့မဟုတ်ပါဘူးရှောင်ဖို့ပြောတာရှောင်ဖို့ခေတ်ကာလအရန်ဆိုးရွားပြီလောကသားတွေနေတယ်လို့ကျွန်တော်တွန်းနေလို့မရဘူးလောကသားတွေလှုပ်ရှားလို့ကျွန်တော်လှုပ်ရှားလို့မရပါဘူးအဖျားသားမင်းဖျားသားမင်းလို့ပဲနေဒါလေးတွေအဲ့ဖျားပုံရှုံချမယ်ကိစ္စတွေမလုပ်ပါနဲ့ဒါလေးတွေကိုအဲ့ဒါသူသဖြင့်ဒီမှာနားထောင်တဲ့သူတွေမှာလူပြိုအပြိုတွေပိုင်အဲ့ဒါတေးချလေးနားထောင်ဖို့မြတ်တရားခံချက်နောက်တဘိုးတူပဲလက်တွဲပါယုံကြည်ခြင်းတူတဲ့သူပဲလက်တွဲမိဘကလည်းသဘောမတူကိုကဇွတ်တင်းမလုံးနဲ့အေးဇွတ်တင်းလို့ရင်ကိုပဲမျက်ရည်ကျလှုပ်လေလှုပ်ကြည့်လိုက်လှုပ်လိုက်အေးလှုပ်လိုက်အမေးသမီးမျက်ရည်ကျပြီးအဖေးသားမျက်ရည်ကျစက်ကြအစိုးရတဲ့ပြောတယ်မလုံးနဲ့မယူနဲ့ယူတယ်မလားအေးနေတော့တောင်းတခါလေးသတိထားမိဘလက်ထတော်ဟာတခါလေသူတို့မသိလို့ဒီလိုနှုတ်ဘတ်တော်ကြီးကောင်းကောင်းမချမ်းရလို့တခါလေဆုံးဖြတ်ချက်မှားပြီးယူလိုက်တဲ့ခါကြီးရှိတတ်တယ်အဲ့ဒါထားလိုက်ကိုလက်ထမှာသွားမလုံနဲ့တိတ်တိတ်ကြီးနဲ့သွားလို့ရင်ကိုလည်းအဲ့ဒါခံအဲအဲ့ဒါလေးတို့ကျတော့စင်ကြင်ရမယ်နော်တဘိုးတူပဲလက်တွဲရရှောင်ရမယ့်ကိစ္စတဘိုးမညင်လက်မတွဲနဲ့အဲတဘိုးမညင်ဘူးဟေးဆိုလက်မတွဲနဲ့အဲအဲ့ဒါပြဿနာရှိတယ်နော်ဒါကျွန်တော်ပြောတဲ့စကားတွေမဟုတ်ပါဘူးအဲတမန်ကျမ်းစာမှာဒါတွေအတိအလင်းဖော်ပြထားပါတယ်ဒါလေးတွေကျွန်တော်သိဖို့လိုပါတယ်။နံပါတ်4เนาะအဲ့နံပါတ်2ခေါင်းစဉ်ရဲ့4 point တစ်ချက်ကတော့ဖယားထံသို့အမြင်အတူသွားရန်။သမီးစားချင်းတွေ့တယ်တနင်္ဂနွေနေ့ဖယားကြောင့်မသွားပဲရုပ်ရှင်အောင်သွားထိုင်ကြည့်နေ။ဟာအဲ့ကလေးမဟုတ်တော့။ဟိုအဲ့လိုပြောလို့ဖယားကြောင့်သွားပြီးမှရုပ်ရှင်သွားကြည့်ကြပါလို့လဲအားပေးတာမဟုတ်ဘူးလေ။တနင်္ဂနွေလေးလေးတရက်တော့နည်းနည်းသတိလဲထားလေဖယားကြောင့်တော့ဘတ်တော်နားထောင်ဖယားနဲ့ပတ်သက်တဲ့အရာတွေကိုပဲအာယုံပြုဟိုတခြားနေ့တွေပိတ်ရက်တွေစနေနေ့တွေတို့သွားပေါ့ဒါမဟုတ်ဘူးအခုကဖယားเจ้าနဲ့ရုပ်ရှင်ဟာရုပ်ရှင်ကနောက်ကျတော့မယ်ဖယားเจ้าကလည်းဆင်းတော့မယ်မထူပါဘူးရုပ်ရှင်ကိုယူလိုက်တယ်အဲအပြဿနာတက်တာဒါကြောင့်ဘယ်သွားသွားအမြင်အတူသွားမယ်ဖယားနဲ့ပတ်သက်တာဦးစားပေးအဲ့ဖယားနဲ့ပတ်သက်တာဦးစားမပေးရင်အဲ့ဒါတွေကပြဿနာရှိတယ်ပြဿနာရှိတယ်တခါလေးတဲ့ဘဝမှာတဲ့အရေးပေါ်တွေများတယ်အဖေရှိကိုကြောင်းသွားမယ့်အချိန်မှာအရေးပေါ်ဟာဒါလေးအရေးပေါ်တယ်ဖះရှိကိုကြောင်းမသွားဘူးအရေးပေါ်သွားတယ်ဟာနောက်တစ်ခါဖះရှိကိုကြောင်းသွားမယ့်ချက်ဟာဒါလေးအရေးပေါ်တယ်သွားတယ်သုံးလေးခါလောက်ကြာရင်အဲ့ဒါမှတ်ထားအရေးပေါ်တွေများလာရင်လေအယောပြန်ပေးရမယ်အမသတိထားအရေးပေါ်များရင်အယောပြန်ပေးရမယ်ဖះအရေးကြီးတာဖះကြောင်းကိုဦးစားမပေးဘူးတခြားအရေးပေါ်လို့သွားတယ်သွားဆက်သွားကြည့်အဲ့ဒါအယောပေးရမယ်အဲ့ဒါအခုလေ online ကနေနှုတ်ဘတ်တော်နားထောင်တာဒီကနေ့အရေးကြီးတာဖခင်ရဲ့နှုတ်ဘတ်တော်နားထောင်ဖို့ဝမ်းသာပါတယ်ဒီကနေ့အာရပါရနှုတ်ဘတ်တော်ခံယူနေလို့ဝမ်းသာပါတယ်အဲ့ဒီအချိန်ကိုအထီးမခံနဲ့ဒါနှုတ်ဘတ်တော်နားထောင်အောင်မှာဒါဒီနေ့တင်းငုံနေနေဟုတ်တယ်ဖခင်ကြောင့်သာတက်လို့မရတာယောဂါကြောင့်အရေးကြီးဆုံးကနှလုံးသားတော့ဖခင်နဲ့သွားမဝေးစေနဲ့အေးဝေးရင်ကုန်ပြီချွတ်ရှိတယ်ဖခင်ကြောင့်လာကန်နေကိုအရေးပေါ်တွေကများသလားမမီးနဲ့အဲ့အရေးပေါ်တွေပဲသွားတော့အေးတနေ့အယောပြန်ပေးတယ်အဲ့ဒါအယောပေးအကြီးတယ်ယောပေးရတာအဲ့ဒါ။အော်ဒီကနေ့အရေးပေါ်လဲတိတ်မများစေနဲ့။ဖခင်ကအရေးပေါ်အရေးကြီးဆုံးပဲ။ဘဝမှာအရေးပေါ်နဲ့အရေးကြီးလဲခွဲခြားတတ်အရေးကြီးကိုသိရဖခင်အရေးကြီး။အရေးပေါ်ဆိုတာအမြင်ဖြစ်တတ်ပါလေ။အရေးကြီးတာဖခင်။တခါလေကျွန်တော်တို့အရေးကြီးကိုသိစိတ်ဝင်စားအရေးပေါ်ပဲစိတ်ဝင်စားတော့တနည်းအယောပြန်ပေးရ။ဒါကြောင့်ဖခင်ထအမြင်အတူသွားပါ။အတူသွားရင်ဖခင်ကောင်းကြီးပေးပါလေ။ဒါဆောင်ရမှာရှောင်ရမှာတော့အလိုတော်နဲ့လွဲတဲ့နေရာမသွားရအခုခေတ်ကာလသိတဲ့အတိုင်းကြောက်စရာအရန်ကောင်းတယ်နော်နေရာတွေကမဟုတ်တဲ့နေရာသွားခြင်းစရာအများကြီးပဲအများကြီးပဲအေးအဲ့တော့ကျွန်တော်သွားတဲ့နေရာအထူးသဖြင့်လူပြိုပြိုများလက်မထက်ခင်သွားတဲ့နေရာတွေအထူးသတိထားအခုခေတ်မှာပန်းချံသွားတဲ့အတွဲတို့ရုပ်ရှင်သွားကြည့်တဲ့အတွဲတို့ဆိုဟာဒါအပြည့်ရမယ်ဂုံယူရမယ်နော်ဟာလမ်းလျှောက်ပြီးတော့ကိုရီးယားကလို့လမ်းလျှောက်တာရှိတယ်။ကောင်လေးကိုကောင်မလေးကကောင်မလေးကိုကောင်လေးကဂွန်ပိုးပြီးလျှောက်။မဆိုးပါဘူးလျှောက်ပါလျှောက်ပါ။ခါမချိုးရင်ပြီးရောလေးလျှောက်။မဟုတ်တဲ့နေရာတော့မသွားနဲ့။အဲမဟုတ်တဲ့နေရာသွားရင်ပြဿနာရှိ။လူစိတ်ွယ်ရအရက်မှာအမြဲပြဿနာရှိ။ဒီနေ့လောကကြီးမှာနော်။ဟိုတယ်တွေထဲခိုးခန်းတွေအများကြီးကဘာကြီးမြန်မာပြည်မှာရောကဘာကြီးမှာပေါ်နေတာ။ဧဘရားသခင်မနစ်သက်တဲ့နေရာသွားမြင်အဲ့ဒါပြဿနာရှိတယ်။ဘုရားသခင်မနစ်သက်တဲ့နေရာမှာတွေ့မိရင်စုံစမ်းခြင်းလာတတ်တယ်။ဒါတွေကိုကျွန်တော်တို့အထူးပဲရှောင်မှုလို့ရတယ်။အဲ့ဒါသမီးကြီးစားဘုရားဆောင်းရန်ရှောင်းရန်။အ
And thou to be digni nogwado natown and lubio buri to a tube diga a pichemare. Digni choyomare, natown ide duria. Pia nogwadorin at one ime, chanum yole, yonchibare. Did I mess at wabu yale? Api lubare. Now though, tedia miba tower. Miba mata when she, Ebe can you chuck near Lea, a teacher of your. A bar road, a good old meal, six souls, e jing, I'm alone. A mibas was that meal, six souls, I'm alone. ตาลีตาลมิโอลีมะชาจุยบุสึกซูอองลุดอคลีมีบคลีตาลมิอ่ะมีบอมะลีซาโรเนาะงเงซินก็แลคลีโอมะชาจุยจีลาโรแลคลีคลีบาบีมะแลเปียนเหมี่ยวเล่นน่ะอะหมอดิอูโอเคงเงซินก็คลีโอเตชาปิซุชาจุยอ่ะมะลีอีจีลายดิคลีเนี่ยเปียนปิซุมาบ่อ่างเงเงรงอ่ะกูจ่ายโลดัดရှင်กูก็แลมูยูบีเนคลีโอแลมะปิซุจีลาโรฮะมิงก็อุปสรรค์เปียนปิซุเบคลีอ่ะเปียนปิจิ ตามีบาเลยมีบาตาวนจีเอาเนี่ยตีชาลีซาวนี่คลีฤชิมาอะยัดตอกปะราโรมุ่ดาฤลุบปะราโรอภีเนี่ยต้าเนี่ยตะไว้เนี่ยอะยัดอูถ่ายตอกตาโรอ้าเอ้อสู้ซงปะตาสู้ซงปะตาตอมะลุ่นเนี่ยอกုံชุบกုံแม้มาเอ้อดิตรีทามีบามีบาหลุนนี่ตามีลีซาวนี่ไอ้ตามีชิมุ่ดาไอ้ตอลุบมะปะเนี่ย ตามีชิมุ่ดาลุบเปียนตูเล่ลุบบ่วนมะลีตูเล่สะลุบมาเว้ยเตจုံมาเด้ออนไลน์มาหน้าถองเนี่ยตูเนี่ยก็ดาริไม่ရှိဘူးလို့ကျွန်တော်ယူပါတယ်ဒါဆိုကျွန်တော်အထူးပဲသတိထားပါအဲ့တော့ကျွန်တော်မှာတာဝန်ချီတဲ့မိဘရှိတယ်အဲ့ဒါကတော့ဘယ်သူလဲဆိုတော့နော်အေးရဲ့သူ့ဇနီးရဲ့တာဝန်ချီတယ်ကပေါ့ချန်ခန်းကြီးခွနဲ့30ရက်နေဆက်ချောက်ထိပ်ဖိုင်တွေ့ရမယ်ဖះခိုင်းနဲ့တိုင်သင်းမောဆောက်တယ်သူတာ
ဒါပေမဲ့ချမ်းသာမှာတာဝန်မချေတဲ့မိဘတာဝန်နောက်ချမ်းသာမှာတာဝန်ချေတဲ့မိဘရှိသေးတယ်။အဲ့ဒါယာယီယူနဲ့ဇနီးမာကုခန်းကြီးက21က43ယာယီယူဆိုတဲ့တရားစီရင်မှုကသူ့သမီးလေးဖြားနေတဲ့အချိန်မှာသခင်ရွှေ့ရှိသွားတာ။အဲ့ဒီအချိန်မှာပဲသခင်ရွှေ့ကဒီ72သုတ္တနာဆွဲတဲ့မိန်းကလေးနဲ့ဘဘွားတိုးတဲ့အရာဟာသခင်ရွှေ့နဲ့ဒီမိန်းကလေးနဲ့ပြောနေတဲ့အချိန်မှာခလေးကသေသွားပြီ။ဒါပေမဲ့သခင်ရွှေ့ကပြောတယ်မင်းမစိုးရိမ်နဲ့တဲ့ယုံကြည်ခြင်းမဲ့ထာငါလိုက်ခဲ့မယ်။တကယ်ပဲသခင်ရှုသူခေါ်သွားတဲ့ခါလေးအိမ်မှာဇာပနာလုပ်ဆရာမလို့တော့ဘူးတေတဲ့ကလေးပြန်ရှင်သွားတယ်တာဝန်ကျေတဲ့အဖေတော့ဒီနေ့သားသမီးနဲ့ပတ်သက်ရင်ဖခင်ထံများဖို့ဖခင်ကိုသားသမီးတွေနဲ့ပတ်သက်ဖခင်နဲ့ပတ်သက်ပြီးတော့ပဲတွန်းအားပေးတော့ယာယီယူတို့ဇနီးမောင်နှံတာဝန်ကျေတဲ့နော်ယီဇနီးမောင်နှံတာဝန်ကျေတဲ့ဒါတာဝန်ကျေတဲ့မိပါတယ်သူတို့ကြောင့်သူတို့မိသားစုတအိမ်လုံးလွတ်တယ်ဒါပေမဲ့တာဝန်မဲ့နဲ့မိပါတယ်ချက်သာမှာတာဝန်မဲ့နဲ့မိပါတယ်ကနံပါတ်1ကတော့ဘာလို့လဲဆိုတော့အာခံယောရှုမဆာခန်းကြီးခုနဲ့ငယ်တက25အထိဖိုင်တွေ့ရယေရီခေါမြို့ကြီးပျို့တဲ့အခါမှာယောရှုကပြောတယ်ဒီမြို့ရဲ့ပစ္စည်းမယူနဲ့တော့အဲ့ဒါအာခံဆိုတဲ့သူကအဲ့မြို့ရဲ့ပစ္စည်းသွားယူပြီးဖွက်ထားတာအဲ့ချိန်မှာပဲယေရီခေါမြို့ကြီးနိုင်ပြီးနောက်မြို့တစ်မြို့ယောရှုတို့ကထပ်တိုက်တယ်အာအီမြို့လို့ခေါ်တာယေရီခေါမြို့ကြီးကဥမာဆိုတော့အကြီးကြီးဆိုပါစို့ယေရီခေါမြို့ကြီးကဆိုပါစို့နော်ကျန်းစာအုပ်လောက်တော့အကြီးကြီးဆိုပါစို့အာအီမြို့ကတော့သေးသေးလေးသားကြီးကမျိုးနိုင်နေဟာအကြီးကြီးဒါပေမဲ့ဒီအာဤမျိုးသွားတိုက်တာအာဤမျိုးမှာရှုံးတာရှုံးတော့ယောရှုကဘုရားသခင်ကိုမေးတာဟာဘုရားသခင်နဲ့ကျွန်တော်ဘာလို့ရှုံးတာလဲဟာဘာလို့ရှုံးလဲဆိုတော့ဘုရားသခင်ကပြောမင်းတို့ထဲမှာဒုစရိုက်လုပ်တဲ့သူရှိတယ်တိုင်လီဘောမှာမှတ်ထားပါအိမ်တော်မှာရှုံးနေတာလေအဖေအမေသားသမီးတခါလေဒုစရိုက်လုပ်ရင်လည်းအဲ့အိမ်မှာအမြဲရှုံးနေနော်ပြန်ပြောမယ်တခါလေအိမ်တော်မှာရှုံးတတ်တာလေဘုရားမကြိုက်တာလေအိမ်တော်မှာလုံနေရှုံးနေအဲ့အိမ်မှာအငွေကြီးဆင်မပြေတော့လုံးသမျှမအောင်မြင်တော့အရှုပ်ထွေးမှုတွေဝင်လာပြဿနာတွေဝင်လာဟာဒုက္ခတွေရောက်ဘာကြောင့်လဲဒုစရိုက်လို့ဖျက်သိရတာဟုတ်ကြည့်လေအာခံလို့တာဒီမှာဒီလောက်လူနှစ်သန်းကျော်မှာအာခံကဖွက်ထားတာဖျက်သိတယ်ဗျာလူနှစ်သန်းကျော်ယောက်ျားကြီးပြီးပဲ6သိန်းမိန်းမနဲ့ခလေးပိုင်းနှစ်သန်းကျော်တယ်ဣသရေလလူမျိုးတွေဒီလောက်လူအုပ်စုအများကြီးအဲ့ဂျားထဲမှာနော်တလောက်အုပ်စုအများကြီးကြားထဲမှာအာခံဖွက်ထားတာသိတယ်အာခံအိုက်ပစ္စည်းတွေဘာလို့လဲသူဖွက်လိုက်တဲ့အခါမှာဖျားတဲ့ကယောရှုပြောရအဲ့မှာမင်းတို့ဆွတ်ထုတ်တယ်အဲ့မှာအာခံလည်းဝန်ခံတယ်ကျွန်တော်တို့တက်မှတ်ပြီးဖွက်မိတယ်အေးမင်းဖွက်မိတဲ့ကြောက်ကဲပြေမင်းမိမလာခဲ့မင်းသားမီးလာခဲ့မင်းနဲ့သက်ဆိုင်တဲ့အရာအကုန်လာခဲ့တခါတည်းယောရှုတို့ကဂဲနဲ့ပေါက်တာအာခံတာဝန်မချီတဲ့မိဘသူတက်မှတ်ခြင်းကသူမိမသူသားမီးနေနိုင်ရင်သိရောအဲ့ဒါဒီသိစိတ်ဖတ်ချေယောရှုမဆာခန်းကြီးခုနှစ်တက်က25ဖတ်ချေသိစိတ်တွေ့ရမယ်အခုကျော်ပြောတဲ့အတိုင်းတွေ့ရလေ
that time when machine me ba a pay down cut the time me ba me that's the real leader. How did you tell her a time when machine me ba no, yeah, that one jide a pay down me that's the result of the water at the mobile. If he has got not on Lumaway, if he has got not on Namaway, Kayanaway. Down the inch of Tawin cheated, Miba Chipu, Lubare. Now Tawin cheated, Miba, Jipata. Miba, Emma Tawin cheated, a pee. The other Jimas are candy setting and take any leisure, Tipaji. Yvata Sure dua, sit to Jipede, to Among Muri, sit what I come up, Piakin to agree beating. Just send I me Piana in a drawing of Ramon touch you, red with your tubby booze on me. How to give it to send I marry Piana Reca to him, Ramon touch you, rather the mealy. Paya agree beer, I can little tubby booze all I are. A pee down Kalidi or. There are piano game, has sent nine piano. I look Luta be booze of Alula, Mabioma, Wu, Janzama. Do Luema agree to a people like. They go to a Bioma Hachano piano, Thorgambuzome, Damu Norgambuzome, Yare, Bilu Yavare. Hatan me, you must say, be pissalaka to a degree be like. Kalitidor. At our merry Miba. Now the Guinea General Akan, Yipataru, Lumiba, Mapipu, or Lubare. No egedo, ya eju, Dawin Jade, P. Tujang Kali. อัตตเปลี่ยนชินตัวเลยดาวจารุฮู้เย็นเนาะอะซุเนาะดุผีผีสุเรเนาะที่กะบยาลิอูเนาะอะยังตะโบจาจาเนาะจุยมวยตกเต็นตะซงเป็นฉิกเข็นชาผีดุผีฉิกเข็นชาผุยดุผีเนาะงเงินกาละสีกัมปะซงมาเกบีดุผีผีเนาะอะยวยยောက်ลาจ้องอะกะฮะล่ะปัญญาปีบีเนาะดาดุผีผี ตะเมลงเนี่ยเน่ไงกลุชวนอเรียไอ้ดุผีผีโซซาปะยาวน้อเลยเว้ยลุชวนอตะเพ่ยอ่ะรอบอกเลยดุผีผีอ่ะหลุหมอดอูเด้อกูดุผีผีเนี่ยอ่ะตรบลุสุปะเลยสรอกาวมาลีเมียนเลซ้องจินตะเฉิงลงงานนี่ดุผีผีเป้มาเม้งมาป่าเนี่ยอ้าชอๆเลยตวยอะล่ะไล่จีดาแลเป้อสงที่ไล่จีนี่ดาเอ้ไอ้หลุดุผีผีมันผิดผู้หลุเนาะดุผีผีตะคู่ชื่อเด้อะล่ะบาเลยสรอก ပီယာဆိုင်နဲ့ပန်းကုန်ပီလေးစားလောက်ပီဒုဖီပီအာပီယာဆိုင်နဲ့မှာမူကျူပြောအိမ်မှာကြောက်စားဖို့မရှိဘူးမိမ့်မောင်ကြောက်ပီးစရာပတ်စားမရှိဘူးအချမ်းနေရာတော့ပီးစရာပတ်စားကုန်ရှိတယ်အဲ့လိုဒုဖီဖီမဖြစ်ဖို့လိုတယ်နောက်အဲ့လူရှင်တော်တွေပဲထပ်ပြောတယ်ဗျအိမ်ကမယမ်းမြင်ရန်လောက်ချင်တချိန်လုံးရိုက်နေဒုဖီဖီမိမ့်မတွေ့ရိုက်ဖို့ပဲစဉ်းစားဟာပြင်မာတော့သူကအမင်းမင်းသား ตัวปิ้งเนี่ยเปียมาတော့အိမ်မှာရောက်ရင်တော့ဘလူးဖြစ်တခါတော့ကလည်းမြုံမီတယောက်သူ့ရောက်ကြောက်ပြောတယ်ရောက်ကြရဲ့နေ့တစ်သလုံးဘုရားကျောင်းမှာပဲသွားနေရင်ကောင်းမယ်အဲ့ဒါဆိုကြောက်ပြောဘာဖြစ်လို့လဲဟာနင်ဘုရားကျောင်းမှာဆိုကောင်းနေတဲ့ဘာနဲ့တူတယ်အိမ်ရောက်ရင်နင်ဘလူးနဲ့တူတယ်အိမ်ရောက်ငါတို့ပြဿနာရှာလိုက်သာသမီပြဿနာရှာလိုက်နောက်တစ်ခါလေကျွန်တော်တို့ကဘုရားကျောင်းရောက်မှာ
Ibu kan juga orang tiga ni tu. Jangan sahaja mata biri dia mata awun ciri dia dalam ini ciri, tahu macam ciri dalam ini ciri. Dalam ini cerita dalam ini macam, miba sekarang orang nak tahu, miba orang gelang kesamalu, miba orang gelang kesamalu dia dalam ini macam orang zahbu. Eh miba sekarang nak tahu ni kelihatan tua tu, asal macam biri yang orang payah, ya orang biri orang lupa ni macam, payah nama bungci bahasa. Miba macam ye cah orang malu ni, eh miba macam ye cah ini, tak tahu macam orang zahro. Jangan sahaja biar dia cendu di miba orang cengzai. Todo ini migo di mau mai nai teri lagi mau ni ni cuma migo tak teri lah kau migo, tau migo kelang kesan lu daru migo mati liza lu daru tau mana lu ni, tuju muilu lupa lah, tuju liza migo ale liza awak ni piba, dah liri je cipa le, tau ini nama sayang liri tak je cipa cili le ba, tau ni jangan sahaja mah kau ni dah mici ba le, eh kau ni dah mici abdul le suruh semuila Tiga kan jadi nasib syaitan kau na, cik saya kau na, nampak tu profit syaitan. Nampak tau na kelili profit syaitan. Am yang ngah mulai zaga, tak sengau deh biar, ah oze. Tapi ni pihak kengah, cik tua tadi mian tenu tak seng puji ne, nampak tau ba. Nampak timoti, tapi nampak secah, tiga ni lidi pun, timoti dah hilang mara biar. Ami nama do une, afwan nama do loi. Tapi cik saya kau ni kelili, nampak dah mesti dengar ya tengok siapa itu orang. Tapi nak tahu mi kau ni kelip je. Tapi jangan awak yang sore kelip sih.
စိုးတဲ့ကလေးကအာယုံရဲ့သားနှစ်ယောက်ဝိပ္ပယကျမ်းခန်းကြီး30ငယ်တက်ကနေ3အထိဖတ်ရင်တွေ့ရဝိပ္ပယ30တက်ကနေ3မှာအာယုံမှာသား4ယောက်ရှိတယ်နာဒတ်ရဲ့အဘိဟုရဲ့အေလီယာဇာရဲ့အစ်သမားရဲ့သား4ယောက်ရှိအာယုံမောရှေကိုအာယုံမှာအဲ့သား4ယောက်ရှိအဲ့သား4ယောက်မှာသား2ယောက်နာဒတ်နဲ့အဘိဟုကသိတ်ဆိုးတယ်ဘုရားကျန်သူတို့ပူဇော်ခိုင်းတာအာယုံသားတွေကပဲယဘရိလောက်ရတာလေအဲ့တော့ဘုရားပူဇော်ခိုင်းတာမီးရှိတယ်ဒါပေမဲ့သူတို့ကြိုက်တဲ့မီးနဲ့သွားပူဇော်တော့ဘုရားရှိရနေမီးထွက်ပြီးသိတယ်အဝိဘိရကြခန်းကြီး30ငယ်တက်ကနေ3ထိပတ်ချစ်သေတာပဲစောစီးသေတာဖေရောက်မထိလေးစားသွားလို့တာဒါကြောင့်အာယုံသား2ယောက်သေတော့ကြံတဲ့သား2ယောက်အေလီယာဇာနဲ့ဣတမာဝင်နဲ့ပဲဖေရောက်ဆက်အလုပ်လုပ်သွားတာ၄ယောက်မှာ2ယောက်သေသွားတာရုတ်တရက်သေတာအဲ့ဒါကြောင့်မထိလေးစားလို့ဒါကြောင့်ဒီကနေ့မထိလေးစားလို့ရင်လေရုတ်တရက်ဆုံးရှုံးတတ်တယ်နောက်အေလီရဲ့သား2ယောက်ယေဘရိအေလီရဲ့သား2ယောက်တက်ရခန်းကြီး2ငယ်34မှာဖျက်ခင်အားယေဘရိအေလီသားနှစ်ယောက်တရက်တည်းသေစီမယ်တဲ့ရှမွေလောက်ကြိုပြီးပြောထားတယ်ဗျအဲယေဘရိအေလီရဲ့သားနှစ်ယောက်ကဟောဖနီနဲ့ဖိနဟလို့ခေါ်တယ်တရက်တည်းသေတယ်စစ်ပွဲမှာသေတော့နော်ဒါကြောင့်မထီလေးစားလုပ်တယ်အဖေစကားနာမထောင်ဘူးဗိမာန်တော်မှာနေပြီးဖျားနဲ့နှလုံးသားဝေးနေကုံရောနေတာဗိမာန်တော်ဒါပေမဲ့နှလုံးသားဖျားရှိမှမရှိဘူးကြိုက်တယ်လို့အသက်ရှင်ဒါကလေးသားသမီးတွေနေတာတော့ဟာခရိယအိမ်အောင်ဟာမိသားစုမိဘတွေကဖျားချက်လိုက်တာဒါနဲ့သားသမီးကကြိုက်လို့အသက်ရှင်နေအေးရတာရုတ်တရက်ဖြစ်စီတတ်တယ်။ဒါကြောင့်အီလီရဲ့သားနှစ်ဦးကဲသူမဖြစ်ဖို့ဟော့ဖနီနဲ့ဖိနဟကဲသူမဖြစ်ဖို့လို့ရယ်။နံပါတ်3ရှမွေလာရဲ့သားနှစ်ဦးဆိုးတယ်။ရှမွေလာတော်တော့သူ့သားနှစ်ယောက်ရမ်းဆိုးတယ်။အဲရှမွေလာသားနှစ်ယောက်ရဲ့နာမည်ယောလာနဲ့အဘိယာလို့ခေါ်တယ်။ရှမွေလာသမာသမာကြာစွာသူ့လက်ထက်မှာအုပ်ချုပ်တာအရအောင်မြင်တယ်။ဒါပေမဲ့သူ့သားနှစ်ယောက်ကတဇိုးလက်ဆောင်နေစားတယ်ပြောချင်တာဖះမကြိုက်တာတွေလုတ်တဲ့အခါမှာနောက်ဆုံးဆုံးရှုံးရတယ်။တောင်းဒီကနေ့အိတ်ဆိုးတဲ့သားမီးတွေထဲမှာဒီနေ့နားထောင်နေတဲ့သားမီးတွေမပါသွားမိဖို့အဲနောက်ကပတ်တော်နဲ့ချိန်ထိုးပြီးသက်ရှင်ဖို့လိုတယ်ဆိုတာဖော်ပြချင်တယ်။နောက်ဆုံးနံပါတ်5ပြောပြီးကျွန်တော်ဒီကုန်းချုပ်ချင်တယ်။နော်နောက်ဆုံးဆိုတော့ကြည့်တဲ့သူတွေပိုကောင်းထောင်လာမယ်လို့ခန်းစားရပါတယ်။နော်ဒါဒီအကြောင်းအရာပြောပြီးဒီကုန်းချုပ်မယ်။အဲ့တော့ဒီနေ့ပြောတဲ့အရာတွေအားလုံးဟာသိရချင်တယ်။အိမ်တော်မှာအားလုံးနဲ့သက်ဆိုင်ပါတယ်။အသေးချခံယူနားထောင်နေလိမ့်မယ်လို့လည်းယုံကြည်မျှော်လင့်ပါတယ်။ကျမ်းစာထဲမှာလွဲမားတဲ့အကြံပေးတဲ့ဇနီးရှိတယ်။အေးလွဲမားတဲ့အကြံပေးတဲ့ဇနီးကတော့ဘာတူလဲဆိုတော့နံပါတ်1ကဆာရာ။ကြည့်ပုံသူ့ယောက်ျားကိုဟာကရနဲ့သွားအိပ်ဖို့အကြံပေးတာ။အဲ့နောက်ဆက်တွဲရှုပ်ထွေးကုန်တာ။ဣရှမေလမွေးပြီးကျွန်တော်အလုံးသိတဲ့အတိုင်းပဲရှုပ်ထွေးတာ။ဒီကနေ့စနီးတွေဖျားသခင်ပြီးတဲ့ဉာဏ်ပညာနဲ့ခင်မွန်းတွေကိုကင်တွယ်ရခင်မွန်းတွေကိုအကြံပေးရကင်တွယ်ရတယ်ဆိုတာအကြံပေးရလွှဲတဲ့ကြံပေးပလိုက်သွားတော့နောက်အေးဝလည်းကြည့်ကြည့်လေသူစားတာစားပါလားမဟုတ်သူယောက်ျားအာရန်ကိုပါသူကြွေးပလိုက်သွားဟမအာရန်ကလည်းလေကျန်စာမှာအာတော်တော်များများအမျိုးမျိုးစကားနားထောင်နေပြအာဗရာဟမ်မိမစကားနားထောင်နေဆာရာစကားအာဒံဤဝစကားနားထောင်နေဟိုလည်းပြောလို့မိမစကားနားမထောင်နဲ့မပြောဘူးနော်နားထောင်ဒါပေမဲ့ဖယားနဲ့ဇနီးနဲ့ရှင်ဖယားစကားပူနားထောင်ရတယ်တောင်မမိဘူးလို့နံပါတ်3ပေါတိဖာမိမပေါတိဖာရောသက်ကိုတော့ယုံတာဗျာပေါတိဖာမိမကြောက်တော့မြင်ဟာအရှင်ကျွန်ကကျွန်မမတရားလုပ်တယ်ပြောတာနဲ့ယုံပြီးထောင်ထဲထည့်လိုက်တာအဲ့ဒီအိမ်မှာရောသက်ထွက်သွားပြီးတော့အဲ့အိမ်ကိုဖယားဘာကောင်းကြီးမှမပေးတော့ရောသက်ရှိလို့အဲ့ဒီမှာကောင်းကြီးရတောင်းတင်းဖះရလေဂတိတည်တယ်နော်ဖះရနဲ့တကယ်သွားတဲ့သူလေသူဘယ်မှာရှိရှိသူရှိတဲ့နေရာမှာလိုက်ပြီးဖះကောင်းကြီးပေးတယ်အာမင်ကျမ်းစာပြောတယ်ရောသက်ရှိလို့တဲ့ပေါတိပါရဲ့အိမ်တွင်းအိမ်ပြင်ပစ္စည်းတွေရောကောင်းကြီးတွေဖះပေးနေတာဗျာရောသက်ကဖះနဲ့သွားလို့အဲ့တော့သူ့မိန်းမစကားနားထောင်ပြီးရောသက်ကိုမောင်းထုတ်လိုက်တာသူတို့အကုန်ကုန်တာပဲတောင်းပေါတိပါမိန်းမကဲ့သို့လွဲမတဲ့အကြံပေးတဲ့အမျိုးသမီးမဖြစ်ဖို့လို့တယ်နံပါတ်ယေဇဗေလယေဇဗေလဆိုတော့ရန်ဆိုတဲ့အာဟတ်မင်းကြီးကိုလွဲမားတဲ့အကြံပေးတဲ့မိမဒီမျိုးသမီးကြောင့်အာဟတ်ကိုယေဇဗေလကိုသိရမြို့ထဲမှာသိရင်ခွေးစားခံမြို့ပြင်မှာသိရင်ကောင်းငင်ငှစားခံရမယ်ဆိုပြီးပရော့ဖက်နဲ့လာပြီးဖျားတခါတည်းစကားပြောသွားတာတကယ်ပဲပြောတဲ့အတိုင်းပဲတကယ်ဖြစ်တယ်တော့ဒီကနေ့လွဲမားသောအကြံပေးသောဇနီးတွေမဖြစ်ဖို့ဖော်ပြလိုတယ်နောက်ကျမ်းစာမှာလွဲမားသောအကြံပေးတဲ့ခင်မလွဲနေကြံပြီးတဲ့ခင်မွန်းရှိတယ်အဲ့ဒါဘာလို့လဲဆိုတော့အာဗြဟံကပောက်ကျမ်းခန်းကြီး20ဆက်နှစ်အငယ်30ရ20သူ့မိမကိုဖာရောဘုရင်နဲ့ပြီးစားလိုက်လွဲနေကြံပြီးလိုက်တဲ့အခါမှာအဲ့ဒီဖာရောဘုရင်နဲ့ဘုရားတော့အိတ်ခွင့်မပေးပါဘူးနောက်နေ့မှလည်းကြတော့ဖာရောကိုဘုရားညအိမ်မမှာပြောတော့ဖာရောဘုရင်က
အာဗြဟံကိုလွတ်ပြေးပြီးမှအဲ့မှာကျွန်ယောက်ျားကျွန်မိန်းမကလအုပ်တွေဘာတွေပြေးလိုက်တော့အဲ့ကျွန်မိန်းမထဲမှာဟာဂရပါလာအဲ့ဟာဂရနဲ့လွဲမှပြီးအာဗြဟံရှုပ်ထွေးမှုဖြစ်တာတကယ်သူကိုယ်တိုင်သူ့ဇနီးကိုဘာပြီးစားစရာကြောင်းမရှိပါဘူးလွဲမှတဲ့အချံပြေးတဲ့ခင်မနောက်ဆုံးဘာဖြစ်လဲမှတ်ချက်ကြီးဖြစ်သွားတယ်နောက်ကျမ်းစာထဲမှာလွဲမှတဲ့အချံပြေးတဲ့ခင်မအာနဏိတမန်တော်တို့ကဏ္ဍငါငယ်တက်ကနေ17ဒီပိုင်းအာနဏိနဲ့ရှဖိရေဆိုဇနီးမောင်နှံနှစ်ယောက်ရှိတယ်သူတို့ပိုင်တဲ့မြေကိုရောင်းပြီးသူတို့ရတဲ့ဥစ္စာကိုတမန်တော်ရှင်ပေတို့သွားပေးတာသူတို့ကတဝက်ကိုဖယ်ပြီးဖွက်ထားပြီးတဝက်ပဲသွားပေးတယ်အာနဏိကအရင်သွားတယ်သွားပြီးပေတို့ကပြောတယ်မင်းအဲ့ဒါအကုန်မဲလားတဲ့တကယ်လို့ပြောမှာဟာ sorry ပါကျွန်တော်တို့တဝက်ဖွက်ထားမိတယ်ပြန်ယူလာပေးမယ်ဆိုပြီးပြီဟာအကုန်မှာပဲတဲ့အေးမင်းငါ့ကိုလည်းလိမ့်နေဖယ်ရောက်လည်းလိမ့်နေမင်းသိမယ်တခါတည်းသိတယ်အာနဏိအဲ့ဒီသူ့အကြံတိုင်းသူ့မိန်းမကိုသူကမှားထားတော့သူ့မိန်းမကလည်းရောက်လာပြီးဟုတ်တယ်တဲ့ကျမယောက်ျားပြောတဲ့အတိုင်းပဲဆိုတော့ရှင်ပေတုကပြောတယ်မင်းယောက်ျားကအခုကြိုတဲ့သူတွေကအခုအိမ်တကားဘဝမှာပြန်လာတော့ဖြစ်ရှိတယ်မင်းလည်းဖြစ်တခါတည်းသိတယ်။ဒီမင်းနှစ်ယောက်လုံးတရားတည်းသိရအာနဏိရှဖိရမထီလေးစားလွဲမှားတဲ့အချံပေးတယ်။ဒါကြောင့်ကျွန်တော်အဲ့ဒါတွေရှောင်ဖို့လိုတယ်။နောက်ဆုံးနှစ်ပတ်ငားရဲ့နောက်ဆုံးကတော့အပေးယူမျှတဲ့ဇနီးခင်မ။ကျမ်းစာမှာအပေးယူမျှတဲ့ဇနီးခင်မကတော့ယောသမာရိမာသခန်ကြီးတင်ငယ်18က24သူတို့အပေးယူမျှတယ်ယောသကမာရိကိုကောင်းစွာထိမ့်သိမ့်တဲ့ခါမှာဖခင်နှစ်သက်ချင်းနဲ့ကောင်းချီးခံစားရတယ်။နောက်အာကုလနဲ့ပစ်ကိလဇနီးမောင်နှံတမန်တော်တို့ခန်းကြီး18 24ရာနေ28ဒီပိုင်းခုနလည်းကျွန်တော်ကြားရတယ်။ဒီဇနီးမောင်နှံနှစ်ယောက်ကရှင်ဘောလူကိုကောင်းစွာထောက်ပံ့ပြီးကောင်းစွာသူတို့ပြုစုတဲ့အခါအပိယူမြပြီးသူတို့ကောင်းချီးဖြစ်ပါတယ်။သူတို့လုပ်ငန်းတွေကိုဖခင်ကောင်းချီးပေးတယ်။သူတို့မိသားစုကိုကောင်းချီးပေးတယ်။နောက်ဒီနေ့ချက်သောညီကိုမောင်မများဖခင်နှစ်သက်တဲ့အသက်တာနဲ့အသက်ရှင်လေဒီနေ့အိမ်တော်မှာရှောင်ရမယ့်အရာတွေရှောင်ဆောင်ရမယ့်အရာတွေဆောင်ပြီးအသက်ရှင်ရင်ဖခင်သခင်ကသင်တို့အိမ်တော်အားလုံးကိုတာ၍တသက်လုံးတာဝန်ယူကောင်းချီးပေးမှာဖြစ်ကြောင်းနှုတ်ကပါတော်အဖြစ်ဖော်ပြခြင်းနဲ့နောက်ဆုံးဖြစ်ပျက်လေးတစ်ခုပြောပြီးညီကုန်းချုပ်ချင်ပါတယ်အဲ့ဒါကတော့တခါတုန်းကတဲ့အဖိုးနဲ့အဖွာလင်မယားနှစ်ယောက်ရှိတယ်အသက်90ကျော်ပါပြီအဖိုးလည်း90ကျော်အဖွာလည်း90ကျော်သူတို့အိမ်တော်တတ်တန်းမင်္ဂလာနှစ်ပတ်လည်းပြန်လို့တာဟာမင်္ဂလာနှစ်ပတ်လည်း90ကျော်လုတ်တယ်ဆိုဟာပရိသတ်တွေကကြိတ်ကြိတ်တိုးလာတာအပြည့်ရှမ်းလာတာအဖိုးလုတ်တဲ့သူကအာစတစ်စင်ပေါ်မှာအဖွားကိုလှမ်းပြောတယ်အချီရေအသင်းရေနှလုံးရေဦးရေကြောက်ကဲ့ရေအာမြိုင်းပြောတယ်ဟာပြောလို့ပရိသတ်တွေကလက်ခုပ်တွေတီးသဘောတွေကြအဖိုးကကြီးသား90ကျော်ပြီမိမောင်ကိုချက်လိုက်တာအမျိုးမျိုးခေါ်တာရောက်ဘောရေသာဘူးရေအဲဒူရေအာသူခေါ်တာချက်လို့အဲ့စီစားအလုံးပြီးသွားတဲ့အခါမှာလူငယ်လေးတယောက်ကအဖိုးကိုလာမေးတယ်အဖိုးရဲ့အဖိုးကဘဝကိုချစ်တယ်နော်ခေါ်ရမထပ်ဘူးအချစ်တွေရောအသေးတွေရောနှလုံးတွေရောကျွန်တော်တောင်အလုံးမခေါ်တတ်ဘူးအဖိုးဘာဖြစ်လို့လောက်တော့ခေါ်နိုင်တာလဲအဲ့ချိန်ကျတော့အဖိုးကအဲ့လူငယ်လေးကိုကပ်ပြီးပြောတယ်ငါအဲ့လိုခေါ်တာဘာမှမဟုတ်ဘူးတဲ့ငါမိန်းမနာမည်ငါမိနေလို့မိန်းမနာမည်မိတာအသက်90ကျော်ပြီပေါင်းတာ90ကျော်မိန်းမနာမည်သူမိနေတယ်မိန်းမနာမည်မိပြီးခေါ်ကြရတယ်ခေါ်နေသူဒီကနေ့ကျွန်တော်လေးလေးစနီနာမည်မိတာလားခင်မွန်းနာမည်မိတာလားအဲ့ထက်ပူဆိုးတာဖယားမိသွားတာအေးဖယားမိရင်အကုန်ကုန်သွားမှာတောင်ဖယားမမိအောင်ဖယားကိုမိထားအိမ်တော်မှာမိမိရရနှုတ်ကပတ်တော်ကိုစုတ်ကင်ထားရေအိမ်တော်တဲ့အားလုံးကိုဖယားသခင်ကတစ်လုံးတာဝန်ယူမယ်ကျားနာသူရောက်ချင်းစီတိုင်းပုံမှန်ဖယားသခင်တာ၍ကောင်းချီးပေးရှိဘုံအတူတူမခွဲမြေနာရှိဘုံအတူတူမခွဲ